sign ဖြစ်သွားတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့နောက်တစ်ခုသွားမယ်နော်ကောင်းပြီအခုဆရာမတို့သင်နေတဲ့စီဝါရေးစီဝါရေးဥမာကျွန်တော်တို့ကစိုက်ပျိုးရေးမွေးမြူရေးစီဝါရေးပေါ့ agricultural economics လို့ပြောတာအဲ့တော့ social science အဲကျွန်တော်တို့ခုနကျွန်တော်တို့ဟိုသင်မဲ့ဘာသာရပ်ဒီ biological scienceနောက်တစ်ခါဟိုဘက်ကဟို statistic ဒီတော့ apply science အဲကျွန်တော်တို့ pure science ကနေပြီးတော့ apply science သွားတယ်အဲဘိုင်းနောက်တစ်ခါလူမှုဘဝနဲ့လူမှုရေးရဆက်ဆက်တက်ဆက်ဆက်မှုတွေကိုသိပ္ပံနည်းကျ scientific method အဲဒါမျိုးမှာလေ့လာတဲ့ဘာသာရပ်ဒီလူမှုရေးသိပ္ပံနည်းဒီမှာစီးပွားရေးပညာဆိုတာရှိတယ်လူမှုရေးပညာရှိတယ်ပထဝီပါလာပြီကျွန်တော်နိုင်ငံရေးကြောင့်လေ့လာမယ်ဒါ social science တစ်ခုပဲစိတ်ပညာနောက် anthropology မနုဿဗေဒရှီဟောင်းဟလာအနုပညာတွေနောက်တစ်ခါအပြည့်အစုံဆိုင်ရာဆက်သွယ်ရေးနောက်ဥပဒေရာဆွေးမှုဆိုင်ရာဥပဒေစသဖြင့်ဒါတွေအားလုံးဟာလူမှုရေးသိပ္ပံတွေဖြစ်ပါတယ်နောက်လူမှုရေးသိပ္ပံတွေ ਨੇ ပြောမယ်ကောင်းပြီလာပြီเนาะကျွန်တော်ကကောင်းပြီအဲ့တော့လူမှုရေးသိပ္ပံ apply science သိပ္ပံနည်းကြတွေကိုသိပ္ပံအသုံးချသိပ္ပံတွေကိုသိပ္ပံနည်းကြကျွန်တော်ကပြုလုပ်မယ်နော်ကျွန်တော်တို့ statistics ဆိုတဲ့ပါလာမရောက်သေးခင်အဲ့တော့သိပ္ပံနည်းကြကဘာလို့ဆိုမသိတဲ့အရာတွေကိုသိအောင်ကျွန်တော်တို့ကရှာဖွေဖော်ထုတ်ပေးမယ်မသိသေးဘူးဟိုကျွန်တော်တို့အကြောင်းဒီလာတက်တယ်သင်တန်းလာတက်တယ်ကျွန်တော်တို့မသိဘူးကျွန်တော်တို့ကျွန်တော်ကိုယ်တိုင်မသိဘူးတချို့ဟလာဒေါ်ဝါရှင်တင်တာကျွန်တော်မသိဘူးဒေါက်တာဝါထွန်းတင်တာမသိဘူးဒေါ်သီတီတင်တာမသိဘူးဒေါ်သူကတန်းလေးတင်တာမသိဘူးကျွန်တော်ကိုယ်တိုင်လိုက်ပြီးတော့နားထောင်တာဒါဟာလက်တွေ့လုပ်နေတာသိပ္ပံနိကျနော်ကိုယ်ကိုယ်တိုင်လာပြီးတော့အချိန်ကုန်ခံပင်မခံပြီးတော့လာတယ်ဝင်တယ်ဆွေးနွေးတယ်မနေ့ကဆိုလို့တော်တော်ဆွေးနွေးကြဒါကိုသိရှိအောင်ရှာဖွေပေါ်ထုတ်တာ it is a unknown ဖြစ်တဲ့အချက်အလက်တွေကိုကျွန်တော်တို့က new knowledge ရဘုဒ္ဓရပြီးတော့မှရှာဖွေပေါ်ထုတ်လာ။ဟိုသိပ္ပံနိကျပြုလုပ်တယ်လို့ကျွန်တော်တို့ခေါ်တယ်။အဲဒီမှာ၃နည်းရှိသိပ္ပံနိကျကျွန်တော်တို့စာဖတ်ကြည့်မယ်။ကျွန်တော်ပေးလိုက်တဲ့ဒီ lecture notes ပဲပြောဟိုဆွေးနွေးချက်ပဲပြောပါ PowerPoint လေးတွေလေကျွန်တော် PDF file လေးနဲ့ပေးမယ်။နောက်အခုလိုက်နားထောင်ကြည့်မယ်။နောက်ကနောက်ဒုတိယတစ်ချက်ကကြတော့ तू ကအကဲခတ်မယ်လေးလားကျွန်တော်တို့စီးပွားရေးမှာတော့စာပေးကောက်တယ်ဗောဟလာကိုကိုတိုင်းတောင်သူတွေရဲ့ကျွန်တော်စိုက်ပျိုးရေးနမူနာလေးနဲ့ပြောပြသေးတယ်နော်တောင်သူတွေရဲ့အထွက်ကိုကျွန်တော်တို့ကပသိမ်မှာဟလာမုံတိုင်းတိုက်သွားလို့ဟလာမမုံရင်လဲဟလာကျွန်တော်တို့ကစားရည်ဝင်သွားလို့တောင်သူတွေကိုကြည့်မယ်ဆိုတော့လူကိုတိုင်းသွားပြီးတော့လူတွေစာပေးတွေကောက်ကြမယ်စာပေးဆိုတာဟိုလူကတောင်သူတွေမေးမယ်မြန်းမယ်ပေါ့နော်မေးမယ်မြန်းမယ်သူတို့ရဲ့ပြဿနာလေးတွေကိုဟိုစနေတရား questionary လို့ခေါ်ပေါ့နော်ပုံစံလေးတွေနဲ့ထုတ်ပြီးတော့လုပ်ပြီးတော့လေ့လာမယ်ဒါဟာ scientific method နောက်ဆုံးတစ်ခုကတော့စမ်းသပ်ကြည့်တုဒေသနာလုပ်ကြည့်မယ်ပေါ့ဒါကတော့ဟိုစမ်းသပ်လေ့လာတော့ experiment လို့လည်းပြောတယ်နောက်တစ်ခါ research တုဒေသနာလုပ်ကြည့်မယ်ပေါ့ဒီလိုဘိုင်းနေသည်သိပ္ပံနိကျလုပ်ငန်းတွေအားလုံးဖြစ်တယ်နော်ကျွန်တော်ဒီကဲကောင်းပြီလာပြီနော်ကျွန်တော်တို့စရင်အင်းပညာဒီမှာS ဆိုရာလေးအမြဲတမ်းထည့်ပါခင်ဗျာနော် statistics physics mathematics ကျွန်တော်တပည့်တော်တော်များများကျွန်တော်စာသင်လာတော့သူအမြဲတမ်းသူကမှားလိရှိတယ် statistics ဆို TIC လောက်နေသူက S ကိုသူကအများကြီးလို့ထင်တာမဟုတ်ဘူးနော် S ကပါမယ်အဲ့တော့သူကစရင်အင်းပညာအဲ့တော့စရင်အင်းပညာနဲ့စရင်နဲ့ဘာကွာကျွန်တော်တို့ခုဆရာမတွေသင်ပေးပါလိမ့်မယ် account bookkeeping ပေါ့ဟိုမှာဆိုရပါဆိုငွေဝင်လာနဲ့ငွေထွက်တာနဲ့မှာဆရာမတောက်တင်မယ်တမားလေနော်အဲ bookkeeping နောက်တစ်ခါ accountancy ပေါ့ဟာလာငွေအသွင်းထုတ်လုပ်တယ်နောက် liability ပါညာပေါ့နော်အဲ့ဒါဒီဒါစရင်နဲ့ပတ်သက်တာဒါကကြတော့ကျွန်တော်ကစရင်ပညာဖြစ်တယ်သူကသိပ္ပံတစ်ခုဖြစ်တယ်အသုံးချသင်ချာဖြစ်တယ် apply mathematics ပေါ့နော်ပြီးတော့အချက်လက်တွေဂိဏ်ကဏ္ဍတွေအလာပြီကျွန်တော်ကနော်ဂိဏ်ကဏ္ဍဤကဏ္ဍဤကိုကောက်ယူမယ် collect လုပ်မယ် data တွေကောက်မယ်သွားမယ်တောင်သူတွေနဲ့တွေ့မြတ်သွားပြန်တော့ကျွန်တော်တို့ social science တို့စိုက်ပျိုးစီးပွားရေးတို့ကတောင်သူနဲ့တွေ့တာဟောဒါမှမဟုတ်လေဝေးမြူတဲ့တောင်သူပဲဖြစ်စိုက်ပျိုးတဲ့တောင်သူနဲ့တွေ့မယ်ကြည့်မယ်နောက်နိုင်ငံတကာကပေးတဲ့စည်ရင်းစရာတွေ data တွေနဲ့ကျွန်တော်တို့နိုင်ငံရဲ့ data တွေနဲ့ရှင်းကြည့်မယ်စသဖြင့်ပေါ့နော်အဲဒါလေးတွေကိုလောက်ချက်တယ်နောက်တစ်ချက်ကတွေ့ရချက်ရ
ရလာတဲ့စရင်စရားတွေကိုတွက်ထားချက်ထားကျွန်တော်တို့ဘာလို့ computing လို့လုပ်လို့ပေါ့နောက်အရင်ကတော့ကျွန်တော်လက်နေပဲတွက်တယ် calculator နဲ့တွက်တယ်ကျွန်တော်တို့ကြောင်းသားဘွားတော့နောက်ပိုင်း computer ပေါ်လာတဲ့ခါကျတော့ဒီမှာ program တွေရလာတော့ SPSS တို့ SAS တို့စသဖြင့်ပေါ့နော် social science ဒီ statistic program တွေအများကြီးရှိလာတော့ computer ကိုခိုင်းပြီးတော့အဲဒါကြောင့် computing လို့ခေါ်ပြီးတော့မှာ now interpret လို့ interpret ဆိုတာကဟိုဘာသာပြန်တာပေါ့ဘူးဘာသာပြန်တာကတော့ translate လုပ်တာပေါ့မှာ translator ပေါ့translator ဆိုကျွန်တော်သိတာကတော့ဂျပန်ဘာသာကနေဗမာဘာသာပြန်ပေးမယ်တရုတ်ဘာသာကနေဘာသာပြန်ပေးသူကဘာသာပြန်ပေးယူမယ်ဟလာအာသူကဟိုမှာဆိုရပါဆို water ဆိုရင်ဂျပန်လိုဘယ်လိုခေါ်မယ်ဟလာတရုတ်လိုဘယ်လိုခေါ်မယ်တိုးတော့ interpret ဆိုတာကကြာတော့အတိတ်ပဲပေါ်ထုတ်ပြန်ဒီရလာတဲ့ကဏ္ဍနှစ်နဲ့နှစ်နဲ့ပေါင်းတာဒီ၄ရတယ်အဲ translator 4လို့ပြောလိုက်ရင်ပြီးပြီသူကဘာသာပြန်တဲ့လူကကျွန်တော်တို့ interpreter အဲ့လိုမဟုတ်4ကဘာကြောင့်သုံးမဖြစ်တာလဲနှစ်နဲ့နှစ်ပေါင်းတာနှစ်နဲ့နှစ်ပေါင်းတာဘာကြောင့်ငါးဖြစ်မသွားတာလဲနော်အေးဒီစရင်စရာအပေါ်မှာအခြေခံပြီးတော့နောက်ကျွန်တော်ဒီထဲမှာလည်းရှင်းထားပါတယ်ဘယ်လိုက်မှုကျင်းရမယ်စရင်ပညာရှင်ကနော်အာပေါ့ဟို bias လို့ခေါ်တာပေါ့ဘယ်လိုက်မှုဟာဒါကတော့ငါဦးလေးဟာငါအဖေဟာငါအမျိုးဟာအစသဖြင့်အဲ့ဒီပုံစံမျိုးမဟုတ်ဘဲနဲ့တကယ်အဖြစ်အမှန်ကိုသိနေတာကိုကျွန်တော်တို့ကအမှန်တရားအတိုင်း data ကိုဖော်ထုတ်ပြီးမှာတကယ့်ကို logical ကြကြအရေးကြီးပါတယ်နော်အဲအာစင်းစရာတွေကောက်တယ်ရာစဘာတင်းတရားဟိုးအရင်ခက်ကပေါ့ဒါကျွန်တော်တို့ဆက်ပြီးတင်း360ထွက်တယ်တင်း400ထွက်တယ်ဟာဘယ်လိုထွက်တော့သူက10ဘီလောက်10ဘီလောက်သူစံကွက်လို့ပေါ့10ဘီလောက်မှာရှိတဲ့ဟာတွေကိုတခါတည်းအာဒီဟာကြီးအစိုးချင်းချိန်လိုက်တယ်တကယ်တမ်းကျတော့စဘာအ6ချင်းရမှာလေအစိုးချင်းဆိုတဲ့ကို93ဆလောက် weight ကတက်နေပြီအဲ့ weight ကတက်တော့7ဘီကိုတီကအထွက်ဆိုတော့အစ1000နဲ့မြောက်လိုက်တဲ့အခါကျတော့6000 6ဘီပေါ့နော်တီကျတာပြောမယ်ဆို6000 6ဘီပတ်လေဦးစ1000နဲ့မြောက်လိုက်ရင်ဒါတီကအထွက်ဆိုအဲ့အစိုးချင်းကြီးပိုင်းနဲ့ဆိုတော့တင်း300တို့တင်း400တို့တင်း500တို့အကုန်ချက်ထွက်ကုန်ပြီတော့အမားတွေဖြစ်ပြီးတော့ပက်လိုက်တာပေါ့နော် bias ဖြစ်သွားတာအာဒါဒီမျိုးနေရာတော့တော်တယ်မလို့အဲ့ဒီပုံစံမျိုးမလုပ်အောင်စည်ရင်ပညာအရေးကြီးပါတယ်ကျွန်တော်တို့ဒါကြောင့်မလို့အခုဟိုဆီယမတွေတင်ပေးမယ်စီဝါရေးပညာမှာလေကျွန်တော်တို့ကဟိုတင်နန်းသားတွေဆရာတို့ဆီယမတို့ဟိုကျွန်တော်တို့ဆွေးနွေးကြင်တာကတော့တကယ်ကိုမမဟာဆရာကြီးတင်လိုက်တဲ့ကြီးကတော့နားမလည်ဘူးရှုပ်လိုက်တာဘလို့ကြီးမှလည်းမသိဘူးဆိုလဲဒါအမှန်တိုင်းပြောပါကျွန်တော်တို့ကဒီမှာဒီတက်ပို့ပြီးတော့ဟိုဘလို့နီးနဲ့ဖြည့်ရှင်းရမလို့ပေါ့နော်ဟိုဒီထဲမှာဟိုဟိုတိပြတဲ့လူတွေလည်းပါပါတယ်မာမာမာသိပ်ပံပွဲရတဲ့လူတွေမာဝိဇ္ဇာပွဲရတဲ့လူတွေပါတော့လေမသိဘူးဆိုတဲ့ပုံစံမျိုးနဲ့ပြောပြကျွန်တော်တို့ကတကယ်မသိတဲ့လူတွေကိုဘုသူတ္တလေးရအောင်ဒီစင်ရင်စရာစင်ရင်ပညာရဲ့ဘုသူတ္တလေးကိုစိုက်ပျိုးစီးပွားရေးနဲ့ဘယ်လိုဆက်ဆက်မလဲเนาะပြီးတဲ့ခါကျကျွန်တော် discuss လုပ်ကြည့်ပါမယ်เนาะအဲမေးရဖြစ်ပါတယ်ဒါကြောင့်မလို့ဒါစင်ရင်ပညာသည်ပညာရဲ့အတိုင်းမှာတော့ဘုသူတ္တအနေနဲ့ဟိုတိထားသင့်ပါတယ်ကျွန်တော်ရွေချက်ကလည်းအခုကျွန်တော်ဒီရွှေအောင်လွင်မြင်နဲ့နောက်တခြားအဖွဲ့နဲ့ပေါင်းပြီးတော့ကျွန်တော်တို့ကဟိုပါပလက်မှတ်ရတင်နန်းလေးတွေပေါ့ certificate တင်နန်းလေးတွေလုပ်နေပါတယ်ဒါတော်တော်များများကဟိုအမှတ်စဉ်1အမှတ်စဉ်2အမှတ်စဉ်3ကျွန်တော်တို့စိတ်ကူးကတော့တစ်ချိန်ချိန်မှာကျွန်တော်တို့မှတ်ပုံလေးတင်ပြီးပြီးဒီတင်နန်းကျောင်းပုံစံမျိုးလေးလည်းလုပ်မယ်ဆိုရင်အဲ diploma level လေးလောက်လုပ်လို့ရမလားတချို့ရန်ကုန်မှာဆိုရင်ပုဂ္ဂလိကတက္ကသိုလ်တို့ပုဂ္ဂလိကတင်နန်းကျောင်းတို့စသဖြင့်လုပ်နေတဲ့ခါကျတော့ကျွန်တော်တို့ဒီဟာကိုဘာသာရပ်တစ်ခုအနေနဲ့ချင်းကြီးမှာကိုင်ငါကိုပဲဟလာကိုစီဝါရေးကိုလိုရင်းသားလှုပ်လို့ရမလားဆိုပြီးတော့ကျွန်တော်တို့စိတ်ကူးယဉ်ကြည့်နေတာပေါ့နော်ဒါကြောင့်မလို့ဒီပါတဲ့ရက်ကလေးကိုနည်းနည်းတော့ဒီဦးလီဆန်နဲ့ဒါပေမဲ့ကျွန်တော်ဘုသူတအနေနဲ့ထည့်ပေးခြင်းဖြစ်ပါတယ်နောက်တစ်ခါ statistic ကိုနောက်တစ်ယောက်ကပါပြောတော့ဆိုတော့သိပ္ပံနီးကြခုနလိုကိန်းကနန်းနေကောက်မယ် collect လုပ်မယ် organize လုပ်မယ်ဒီပုံစံနဲ့တကယ်လည်းစနစ်တကျသူကဟိုဘောင်ပေါ့ဘောင်လေးနဲ့ပြရတော့ဘယ်အစိတ်ပိုင်းကဘလူလေးတွေပေါ့နော်ဇရာလေးတွေဆွဲတယ်အဲနောက်တစ်ခါဟိုမြင်းဇရာလေးတွေအဲ graph လေးတွေပြတယ် line graph လေးတွေ bar graph လေးတွေပေါ့အဲ့ဒါလေးတွေကတော့ဟိုကြောင့်နောက်ပြီးတော့မှဒါလေးနဲ့ပတ်သက်တဲ့ဟာကိုတင်ပြတင်ပြရဆိုတော့ဟိုစာရေးပြီးတော့တင်ပြရတာလည်းရှိတယ်ကျွန်တော်တို့ကလူရှိသူရှိမှအဖွဲလိုက်ဆွေးနွေးတာလည်းရှိတယ်နောက် data လေးတွေကိုလည်း data ဆိုတာနောက်ပြောမယ်နော် data ဆိုတဲ့သဘောကဘာလဲဆိုတာလည်းကျွန်တော်ပြောမယ်နောက်ကောက်ချက်ဆွဲမယ်ကောက်ချက်ဆွဲမယ်ဆိုရဲ conclusion ဆိုတာလေးကို statistic ကိုခေါ်တယ်ဆိုပြီးတော့ကျွန်တော်တို့ကအဲ့လိုလေးလဲအတိတ်ပဲတယောက်ကပေါ်ပါတယ်ငဲလာပြီ
Jenro, kami, ero, sen pinya re mama, jenro, oh, say biu ini, mui mui garo, jiwa tiba, dah, si pinya malah si barat, no medical science malah si de, jiwa tiba ne pada de, sen en pinya aku titam, dah jiwa ne pada de, sen pinya ulilai, jenro ga, dah ujaro, biometric, biometry, cuale biometry lupa de, de cuale bio statistics ဆိုတော့တွဲပြီးတော့အဲ့ဒါအင်တာနက်မှာရိုက်ထည့်လိုက်ရင်လည်းရပါတယ်အများကြီးထွက်လာတယ်เนาะကျွန်တော်စာအုပ်ကလေးနမူနာအခုစာအုပ်ကတော့စီးပွားရေးနဲ့ပတ်သက်တဲ့ဟာဆိုကျွန်တော်က economic trend and but the day, social sign and but the day, Harley, you know, beat her up or no, you know, do a bar on sort of seeing saying a nibinari, a tongue chop, you know, see one sign, a quello geni, Mazuja Bazu, Namunali, general Biome, general Zabazi, leave a few, Pezzi, leave a few, Jamuzi, leave a few, you know, a chain, chain like me. A wake or a teacher chain like me. Ah, Dalero, general, the Jatashi, Dara, Datama, Najatashi, Datama, Najatazi, Musi, Tonsi Yame. Any Musi, Tonsi, general, Uli, Tonsi, only a teacher, Yiju, a teacher, oh, wake chain, one, wake chain, Yiliule, the new, the quest of the quebble, the new. ละไวท์ดูลีดาสไวท์ดูลีดาเนี่ยอดิจาโกเฉิงပြီးတော့แท้မယ်တိုးတော့အပင်လေးတွေပောက်လာတယ်ချိန်ကြရင်ဒါလက်တွေ့လောက်ကြည့်မှရတာပေါ့เนาะဒီပင်နဲ့တပင်ဟာအပင်အမြင့်လဲမတူဘူးသူ့ရဲ့အရွက်ထွက်ပုံအချိန်လဲဆော့ထွက်တဲ့အပင်ရှိသလိုအဲရီယာတွေကိုကွယ်လွဲတာကျွန်တော်တို့ကတော့ ပြန်မြတန်ဖို့နဲ့တွက်ပြီးတော့စီးပွားဆိုင်ရာကိုယ်လွယ်မှုတွေကိုတကယ်အမှန်တရားပြန်မြတန်ဖို့ရအောင်ကျွန်တော်တို့ကတတ်နိုင်သလောက်လက်တွေ့ကြကြအသုံးချခြင်းဖြစ်ပါတယ်ဒါကိုကျွန်တော်ကစီးပွားဆိုင်ရာစိုင်းရင်ပညာလို့ကျွန်တော်ကပြောလို့ရပါတယ်เนาะတတ်အဲ့ဒါလေးဟိုဘာဖြစ်အဲဒါမိတ်ဆွေတို့ဆိုင်တဲ့ဒီတဏ္ဍာတွေတဏ္ဍသူတွေဟိုနဲ့ဆိုင်မဲ့စီးပွားရေးပညာရဲ့ဘာသာဝဲတစ်
economics ပေါ့ group economics ကြီးကလည်းအများကြီးပြောင်းလဲနေပြီပေါ့ agree business ပဲပြောပြောเนาะ accountancy ပဲပြောပြောအဲသင်္ချာနဲ့ပတ်သက်တဲ့ဟာကိုတက်တော်မယ်ဆိုရင်စီးရင်ပညာကိုအသုံးချပြီးတော့ဒီစီးပွားရေးနဲ့ပတ်သက်တဲ့စနစ်ဒီစီးပွားရေးဖြစ်ရတဲ့အပေါ်မှာလက်တွေ့အသုံးချတဲ့ဘာသာရပ်ဖြစ်တယ်အဲတော့ econometric ဟဲ့တူခွာအဲကြောင့် internet မှာရိုက်ကြည့်လို့ရပါတယ် biometric biostatistic econometric statistic ရိုက်လိုက်တာ ਨੇ သူကပုံစံအမျိုးမျိုးနဲ့เนาะကောင်းစဉ်အမျိုးမျိုးနဲ့အသုံးချတာလည်းအမျိုးမျိုးနဲ့ပါပါလိမ့်မယ်အဲတော့တကယ်တမ်းဒီမှာတော့ econometric နဲ့ကျွန်တော်တို့ဒီအခုသင်ပေးတဲ့ဆရာမ၄ယောက်သင်ပေးလိုက်တဲ့ဟာကိုကျွန်တော်ဘာသာရပ်ကကျွန်တော်ရဲ့သင်ကျွေးနွေးတဲ့အကြောင်းကဘလို့အသုံးချကြည့်တော့ဒီဟာမျိုးလေးကျွန်တော်ကမိတ်ဆွေတို့ကုတုဒအနေနဲ့ပေးခြင်းဖြစ်ပါတယ်အဲဒါကျွန်တော်အင်တာနက်ကရေးယူထားတာပါအဲတော့ econometric ဆိုတာ statistic ကိုဟို statistical technique တွေကိုကျွန်တော်တို့က economic theory တွေကို evaluate လုပ်ပြီး evaluate လုပ်တယ်ဆိုတာဟိုခံမှန်းကြည့်တာပေါ့เนาะအဲ့ဒီခါမှာ policy maker တွေပေါ့ဒီတော့ဒီကေမူဝါဒချမှတ်တဲ့လူတွေပါတယ်ဆိုရင်ဒီကောင်တွေရဲ့ policy ကိုအဲဒီပေါ်မှာအခြေခံပြီးတော့အဖြေပေါ့เนาะအခြေခံပြီးတော့ဒီခေါ်ပေါ့အဲအခြေခံပြီးတော့မှ policy အသစ်ချလာ economics theory econometric လို့ခေါ်ပါတယ်အဲဒီမှာနည်းနည်းလေးအခြေခံလေးပေါ့နော်ကိင္ကရန်လေးတွေပါလာပြီတွေ့ရချက်ရမှာမဟုတ်ပါဘူးကျွန်တော်ဟိုဘုဒ္ဓတအနေနဲ့ပေါ့အဲတချို့ကကိင္ကရန်ညီခေါ်တယ်တချို့ကဆယ်လီစနစ်တွေတုံးတယ်10 100 1000စသဖြင့်ပေါ့နောက်ဓတ္တမလေးတွေပါတယ်အဲ့ဒီမှာဓတ္တမထဲမှာမှ decimal ပေါ့နော်အလုံးကဟိုလူတွေကလည်းပြီးနေတော့ statistic ကိုတော့ decimal ဆိုရင်မှဒေတာသမားတုံးဆို1 decimal 2 decimal ဘယ်လောက်ထိအောင်အတိအကျပြောမလို့အဲကိင္ကရန်ကရောက်အကင်းကနီပါလာပြီပေါ့နံပါပေါ့နော်နံပါပါလာတဲ့ခါမှာဂိမ်းပြတ်နဲ့ဂိမ်းဆက်ဆိုတာဂိမ်းပြတ်ဆိုတာကျွန်တော်တို့ကလူတစ်ယောက်နှစ်ယောက်သုံးယောက်ဒါမျိုးဆိုတာဂိမ်းပြတ်အပင်တစ်ပင်နှစ်ပင်သုံးပင်ဟလာကျွန်တော်တို့ကြက်တစ်ကောင်နှစ်ကောင်သုံးကောင်စသဖြင့်ပေါ့နော်အဲလူက1တသမ3ယောက်လို့ပြောလို့မရအောင်ဟလာ1တသမ9ယောက်လို့ပြောလို့မရအောင်ဒါလူသည်ဂိမ်းပြတ်ပါဂျာမဂျာ9ယောက်မ3ယောက်အာကျွန်တော်သင်္นานသား10ယောက်ရှိတယ်အတိအကျပဲဂျာ
ခုနှစ်ယောက်ခွဲရှိတယ်မဟာနှစ်ယောက်ခွဲရှိတယ်ဒီလိုပြောလို့မြင်အဲ့ဒါကိုသူကဒစ်စကရစ်လို့ခေါ်တယ်အင်္ဂလိပ်လိုတော့ဒစ်စကရစ်ပေါ့နော်ဂိမ်းပြတ်လို့ခေါ်တယ်အဲသို့တော့အောက်မှာကျွန်တော်အင်္ဂလိပ်လိုလေးတွေကိုပူတူတာရောက်ရေးတာပဲပြောတာတော့ပမာလို့နော်ဂိမ်းဆက်ဂိမ်းဆက်ဆိုတာဘယ်လိုဟာမျိုးလုံးဆိုတော့အင်္ဂလိပ်လိုတော့ ဒီဂျစ်တယ်ဘုရောဒီဂျစ်တယ်ဒီသုံးရရေနွားတော့ကျွန်တော်တစ်ဆယ်သားတို့နှစ်ဆယ်သားတို့ဟိုအလေးလေးတွေနဲ့ပဲသုံးတာနော်ဒီချက်နဲ့သုံးလိုက်တဲ့အခါမှာကျွန်တော်ကခင်ငါ့ချက်ကတက်တမအာသုံးဂရမ်တက်တမအာသုံးပိတ်တာရှိတယ် 那第一单是的，阿里乌，叫那罗金色的，阿边面大那牛罗，阿拉，这个维克里乌钱，这个阿里钱，大牛罗，所以叫那罗金色呢，多嘛亚的，搞米古那叫那罗表的，第一单，第一单的跟那么多，那第一单是的，阿里乌，叫那罗南巴姆好多呗呢，新边人家这的是嘛，都啊，吃了个表情呢，information ကျွန်တော်တို့ကဘောလုံးဆိုရင်တော့ခုနပြီပေါ့ပြီတို့တင်းတို့ပေါ့နော်တင်းတင်းဘောလုံးကတော့မတိကြဘူးကျွန်တော်တို့ကစေတင်း60ချောက်ပေါင်ရှိရစံတင်း50 90ပေါင်ရှိရအဲဒီဝိတ်နဲ့ချိန်ပြီးတော့နှံတင်းအချောက်ဆက်ချောက်ပေါင်ရှိရမစသဖြင့်ပေါ့အဲ85ပေါင်ရှိရမပြောင်မူတင်းစသဖြင့်ပေါ့အဲ့လိုငါး95ပေါင်ရှိရမအဲ့လိုနဲ့သူကပြောပြီးတော့မှဘာမှလို့ဆိုရင်တော့ကျွန်တော်တို့ကရင်တော့300အဲနှမ်းကိုဟလား300
ลุยโกจันทร์เราขมันจามะจ้าปะเนี่ยเอาชิเมะมาปะเนี่ยเอาเหรอยังมีว่าเราจีนมาเลยดาวกลาปามิวเนี่ยตะคูเรย์ลุยโกจีเมะแต่มาเมืองเลยยังเอาอะไรเซียงบอกชิดมาเซียงเนี่ยนี่บีรอเซียงเด็ดเด็ดลุนารีจีเมะส่วนนี้จันทร์เราลุยดีที่มาเราลุยอยู่เลย population ลูกพอร์ตบอกแต่เมื่อจันทร์เราเซียงปีนี้มาจันทร์เราจีเจนเนี่ย target bo no target information ga population bo ma iyawi de tai lu ye na ge chang pyet twa de sapha a thwet yaw gan no ya gan no bla le bin dai lu twet chang yu ya tu lu ma sit twe ma tai de mu kan mo nain chang pyet twa de sapha gan ni sit twe de ku le mo u chao phu le ji ya me tan twe le ji ya me so cha ba tu chano ru ga let twe cha cha niya de a nat twa bu khet twa a de kha ma chano ru a sin yin pinya thau me อ่าฉี่ดาတော့ตะနိုင်ငံလုံးရဲ့စပါးကင်းဆိုရင်ဟလာဤကောင်တန်း20လောက်ရှိတယ်ဆိုရင်ရှိသမျှဥယေပေါ့အဲ့ဒီထဲမှာမှာကျွန်တော်တို့ကနမူနာဟာယူမယ်အင်္ဂလိပ်လိုတော့ sample လို့ခေါ်မယ်နော်ဒီနမူနာကဒီအစိပ်ပိုင်းဒီမှာပုံလေးလေးပြထားပါတယ်အစိပ်ပိုင်းကြီးကအပြာရောင်ကြီးတစ်ခုလုံးကကိုလိုချင်တဲ့ဟလာရန်ကုန်တမျိုးလုံးရဲ့လူဥယေပေါ့အဲ့ဒီထဲမှာမှာလူဥယေကိုကျွန်တော်တို့တယောက်ချင်းမကောက်
ane ne sen ne tong se japa ne so biro namuna liri kwe biro tu ye dey do pa do tu ye wait do cheme tu ye jet do cheme jama kwe me
Alah down tu sulle, down dua, jala, mala, down dua pasang belau siro. When we kau la, tamu jenar dua, tuan sen tuan nain dala. Adi down dua resinya de, nualang bersih de, nualang bersih u, lekasal lu de. Ika daya apa ini down dua sih dulu, daya apa sih de down dua le, daya ika ne ika lau bebo, no apa ini down dua sih mula, satu ni mau jenar dua, kue mesuhi. Alua ram nyai be. Jumiai mama aku jenaruh kuai sudah FU ne projek lu ne tu jadi agne di alam ini lu dah aku jenaruh peti ne jenaruh nyamia ramu peti ne piabu ne kaya ni masih de sambal uye jenaruh ngaya lakau me di ngaya lakau ni mah iya udah dahin lu ye aku sama me dani apa jenaruh estimate lu kuai na estimate no tidi jajaroh precise lah tidi jajaroh. Aku orang kau nai no kau nama, macam kau nai mana dia lirik aku nama aku kaman biru kau lagi dia, ha? Jangan rua, kuzapiu do, ingli luar jangan rua representative, no? Di ui alamu ia itu tainu ma, yang orang tempiu luma, orang pelat tempiu luma, si le lui itu kulongko kuzapiu de, nama aku je tu, ya aw nama kau pulut. Ini, namu dah aga, ada cua seyau kau, ah seyau kau tu belum aku zaman punya mu, dah ya kau mayang, uye dia, ah uye dia, do neri dia uye ni ya kau mah, ah dekah, luye, terting kau mah, ah terting so ingu be, letu ya macaroh, pasang kau min, kau jazik, ini asal, ah ku zabiu dah lor, ngaya lor so ingu zabiu le, terthong lor so ingu zabiu be, biri kajaroh, nautku seyang binyaie, guna jono pioge bin, bermalai to. Kamamu, ambayas, no bayas ura belai tau, pemalai dek kamamu. Wei cime, chanare sulle, chanare senye re suine, senye re, ala, siri ma, jenro shopping mall ma, ala, kau suaru ka belau yau ne dini, ala, cewu a belau yau are, nuanu a belau yau are, dah siwa ine pada tuan. Ah, nuanu aro, di depan jamnya bo, dene lani a belau yau are, asen ini ni aro bu yau are tu ya, naudu baku ngaru nuanu belau mama cime. Nanu pelin na tau nyongar, ah ngaru peni aro pelin tau nyongar, peni aro pelin tetau menyongar, jangan rupiah miah piah kita siwa ini sangat tua. Bila mah lama apa ngaru, nanu tak itu ngaru yang kau lari, yang kau ni tu je tak tiangmi. So di sini siapa uji bila mah jangan rupa, kamanu predict lalu mah predict lalu dah jodin kamanap, ah muiu ari, ah muiu aro peni karo yari, jangan muiu dah mah tua. Kau cuma statistik macam mula itu dah, bantu tu ni dia yang mula ya siro. Hala, jangan lu insan new ye, ni dia yang dua macam, hai ni karo rekod cure, apa ujian ha, lisan ha, di insan macam jauh kuar. Tu mah, di dalam ni sih bidan, di dalam tu aku nak berjalan ni. Ini aku, jangan lu senyap siapa, betul siapa jual hubungan, di jengin, hala, mila bang, mila bang tangguh ya, siapa yang mila tangguh, siapa dia kan mila. Nathang was Mila, Nathang Sadiqa Mila. Alu, longer than it, ya, how? Come, come, I'm so, yeah. Amya, yara. Aripo, mamu, di, you know, Sadiqa, baby. Ah, di, ni, karo. Mur, pu, yuwa, li, me. Ah, di, ni, karo. Mur, ne, li, me. Down, du, li, dhri, ta, wa. Ala, jano, nan, ni, ni, di, na, ni. Sada, pi, mo, jano, mo, li, u, ta, ma, le. Di, si, yin, si, ya, Sadiqa, bo, si, yin, pi, ni, au. Amya, yi, do, ne, to, du. A, yang, we, ma, le. Daro, li, bu, yang, lu, ya, me, bu, we, lu, ya, me. Jano, marketing. Siapa ni biawa lagi, no kuda biawa. Kau mi, nado kuwa, jono dana, cingu normal semua ni, jono tenai bi, no discussion dua bami, no. Kenyen, sura parong, so guna biar variable dibo, variable di guna alu, abeng mien lu, abeng mien dini, tomi time thare, nado pak gua, apa time time ni, tenen lari ni dia, dini, tom lama ni yar tu, nado pak jah, tom lama makaroh, abeng liat dia lah, aku dia lah, kenyen, nado kenyen lu korai, no variable lu korai bo, no. Kendi jaro, mah biang ni lah, bahama mah biang ni, raro, pai lu korai di bawah ni bo, no, ni kon pai, nasi nampai kon pai nasi nampai bo, tungtad sama Delhi, nama kenapa ni nyai sih deh, no, yai teh je le, entah ni mah yai teh, di mana mah, tungtad sama Delhi tengah kusu, nama sekali di pa, tau shop, eri kendi jaro, belum mah biang, raro, cingu, syajen esoyan Delhi, lomba jiu, de dua tomar eh, tomar eh, raro, lomba jiji biro tua, daya mida, cingu kamalai dah. Di seni ala, guna biar lu benda, kau mau buat, jono seni macam apa tu? Now, acang yang hari itu jono,
တောက်လျှောက်လိုက်ကြည့်နေတာပေါ့တောင်သူရှိသွားတွေ့တယ်ဒါညာသူဒါကိုကျွန်တော်တို့ကအော်ဇာဗေးရှင်းလို့ခေါ်တယ်အစဉ်လိုက်ကြည့်ရအဲ့ဒီခါမှာကိန်းရှင်မှာအရေးအတွက်ဆိုတာတတ်တတ်ရှိတယ်အင်္ဂလိပ်လိုတော့ quantitative နာအမှတောင်သူဦးရေဘလောက်ကြားဘလောက်မဘလောက်စသဖြင့်အဲ့ဒါ ပြီးတော့အဲအကြောင်းကိုကျွန်တော်classify လုပ်လို့မြင်နံပါတ်1နေ့ရှိတယ်နော်အဲ့ဒါအဲအကြောင်းအဝါလားအစိမ်းလားဒါတွေလိမ္မော်တိရဘယ်လိုလို့အချိုလားမချိုဘူးလားတည်သည့်ချိုလားမချိုဘူးလားအဲဒါကြတော့ qualitative လို့ခေါ်တယ်အဲ observation ပေါ့နော်တချို့ကလည်း detect လို့လို့ဆရာကြီးဥဆန်းသိန်းကတော့ detect လို့ပြောတယ်ကျွန်တော်တို့ဆရာပါအဲ့တော့descriptive statistics ဆိုတာရိုးရိုးပဲကောက်ယူတဲ့ကိန်းကဏ္ဍကိုစုစည်းမဲ့အချင်းပေါ်ပြမယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကဒါတွေကိုတင်ပြမယ်ပေါ့ကျွန်တော်ပြောရမယ်နော် နောက်တစ်ပတ်တော့ငါတို့ဟိုနွားနို့ပူပါမဟိရှော့ပါမဟိအာကျုပ်တွေပုတ်ကုန်ပြီဆက်တဲ့ဖြစ်ပေါ့ဒါခတ်မှန်းလိုက်တာနော်နောက်တစ်ပတ်မရောက်သေးဘူးနော်ဈေးဝယ်ကဘယ်သူမှမသိဘူးမလာသေးဘူးသို့တော်လည်းနေ့စဉ်ဈေးရောင်းတဲ့ဈေးဝယ်တဲ့စင်စရာတွေကိုခြေခံပြီးတော့မှကျွန်တော်ကခတ်မှန်းပြီးတော့ကောက်ချက်ချတာကောက်ချက်ချတာဆိုတော့ကြိုပြီးတော့ခတ်မှာမလို့ဒါနောက်လာရွာမဟိမရွာဘူးအဲ့ဒါကြတော
state လို့ခေါ်တယ်တဲ့နော်တောင်းပြီဒါဟာသရုပ်ဖို့စင်းပညာကျွန်တော်ဘာမှမပြောရိုးရိုးလေးပဲ1995 96တုန်းကအာရှိခဲ့တဲ့စင်းရင်စရာနဲ့2021 2020မှာရှိခဲ့တဲ့စင်းရင်စရာကိုကျွန်တော်ရှင်းကြည့်မယ်အဲ့တော့ area ကတော့ဘလို့မှမပြောင်းကျွန်တော်တို့ area ကျွန်တော်ဗမာပြည်ရဲ့အကြောင်းနော်ဒါဗမာပြည်ရဲ့အကြောင်းကျွန်တော်စိုက်ပျိုးရေးစီမံကိန်းဦးစီးဌာနကြီးပဲ area ကတော့268 square mile ပဲအော်လွန်ခဲ့တဲ့အနှစ် 20 ကလည်းဒီလောက်ပဲအဲဒီခုလည်းဒီလောက်ပဲစသဖြင့်ဘာပြောင်းသွားတော့ဒီလူဦးရေပြောင်းသွားတယ်ကျွန်တော်ဗမာလူနဲ့အင်္ဂလိပ်လူနည်းနည်းလေးရိုက်တာယော့ယော့သွားတော့ sorry ပါနော်အဲလူဦးရေက95 96တောင်44တန်းပဲရှိသေးတယ်အခု2021 20 2023ဆိုပိုတော့များလာများများလာတာလေအဲ53တန်းရှိလာဒါဆိုရင်44တန်းတော့စားရည်ရိတ်ခါဘယ်လောက်ထုတ်တယ်53တန်းမှစားရည်ရိတ်ခါဘယ်လောက်ထုတ်စသဖြင့်ဒါမျိုးလေးတွေကိုကျွန်တော်တို့ကတွေ့ရမယ်။နော်ကျန်တာကတော့ဟိုစီဝါရေးတမ်းနေပါအဲ့ဒါတော့ဆရာမတွေရှင်းပါလိမ့်မယ်နော်။အဲ gross domestic product တော့ဘလောက်စိုက်ပျိုးရေးနေဘလောက်ဖတ်နိုင်တော့နောက်တော့ကစားသုံးတာဘလောက်တော့ရင်းနှီးမြှုပ်နှံတာဘလောက်တော့စသဖြင့်ပေါ့နော်။ကျွန်တော်တို့ဒေါ်လာ exchange rate ဘလောက်တော့ investment ဘလောက်တော့ဒါကတော့နိုင်ငံတကာနဲ့ရှင်းနိုင်ငံခြားကိုပို့တာဘလောက်တော့နိုင်ငံခြားအရင်တော့ပို့တာယာကနန်းလောက်ပဲရှိတယ်။အခုဆိုရင်ထောင်နန်းလောက်ရှိနေပြီ။သို့တော့အဲတွင်းတာလည်းအများကြီးပို့ကုန်တွင်းကုန်တွေလည်းအများကြီးပေါ့နော်။ဒါမျိုးလေးတွေဒါကိုကျွန်တော်စီမံကိန်းကယူထားတယ်ဒါကိုကျွန်တော် descriptive statistics လို့ခေါ်တယ်။ကောင်းပြီဒီပေါ်မှာမူတည်ပြီးမှ inferential statistics လို့ကောင်းပြီဒီမှာတော့ငါတို့ပို့ကုန်ကတော့နည်းနေပြီ။သွင်းကုန်ကတော့များနေပြီ။ငါတို့ imbalance ဖြစ်နေပြီ။အကျွေးတင်နေပြီ။ဒါဆိုရင်ငါတို့ကပို့ကုန်ထဲမှာပို့ကုန်ဝင်ငွေများတဲ့အသီးနှံကိုရှာကြည့်မလား။ဒါမှမဟုတ်ငါတို့စိုက်ပျိုးရေးကိုခဏမေ့ထားပြီးတော့ငါးလုပ်ငန်းကိုငါးပစုံကိုတင်တာexport လုပ်တာငါတို့လုပ်မလားစိတ်အရှင်နေနွားအရှင်နေဒါတွေလည်းကျွန်တော်တို့က illegal ထွက်လာတယ်အလုံးလည်းတည်ပြီးသားဖြစ်တယ်နော်တရည်ဝင်ငါတို့စိတ်တည်ပို့ကြည့်မလားဒုဝင်ငွေကောင်းအမဩစတြေးလျဆိုရင်ကျွန်တော်တို့ဒီစကြက်နဲ့ပဲဒီတိုးနဲ့အမဲသားနဲ့ပဲကောင်းနေဝင်ငွေကောင်းနေဩစတြေးလျလည်းကျွန်တော်အကြောင်းတက်ခဲ့တယ်သူ့ရဲ့ညီကြီးကဆဲလက်မှတော့မရောငိုရခြင်းကတကယ်ကောင်းတဲ့နေရာမှာတော့နည်းနည်းလေးပဲရှိတယ်ကန်းချီပဲရှိတယ်ကျန်တာကသူကမြက်ခင်းနေယူမြက်ချောက်တွေယူဒါပေမဲ့အဲ့ဒီမြက်ချောက်တွေကိုပဲရအောင်နွားနဲ့ခုနပြောတဲ့ကျွန်တော်ပြောတဲ့တိုးနဲ့စိတ်နဲ့စိတ်လည်းနည်းနည်းပဲတိုးပဲအဓိကပေါ့တိုးတိုးမွေးထုတ်တယ်နွားနို့ထုတ်တယ်နွားနို့တွေနုံမုံနေဩစတြေးလျတို့နယူးဇီလန်တို့ကျွန်တော်ရှိဦးဈေးကြီးပြီးခုတောင်ကနန်းနေတောင်ပြစ်ကုန်ပြီဒီဒီဒီကျွန်တော် shopping mall တွေမှာကြည့်လိုက်အဲဒါဘာလို့ဆိုတော့ဒီကိန်းသေးုပ်ဖြော်ကိန်းကရန်းကိုကြည့်ပြီးတော့မှကျွန်တော်ရှာတာနောက်တစ်ခုလေးကျွန်တော်ပြအောင်မယ်ဒါမြန်မာနိုင်ငံရဲ့မြေတုံးချတာဒီလိုပဲမြေသုံးချတာမှာကျွန်တော်တို့ကဟာအသတင်းစိုက် area ဟိုဟာပေါ့ဟို net ဆိုရင်ပေါ့နော်
เออณช่องสัตว์ลีสังหารวงอ่ะเดี๋ยวเราชื่อเดี๋ยวเราเด็ดละอ่าเด็ดมาลาวูเดี๋ยวมาจิรุยาหาบาลุเด็ดมาลาโรงเราบาเพียตัวโรดิมันฮัลโหลเดี๋ยวหาส่วนอ่ะแต่ในสายเงี้ยชอบตรงตัวที่เดี๋ยวจันทร์เราได้ใส่เสียเก่งนะเนี่ยคลิปนี้สุราจันทร์เราไม่ใส่ยูนัยเงี้ยมีดีบ่เฟลูลูกอะไรเงี้ยลูกเราจันทร์เราใส่บีโร่จำยูจังยิมยาราโรบุคเอาหน้าโรแต่มาโมยเลยจันทร์เราอ่ายิวิทาโรสร้างงานเบาคาโรตัวเองคลิปนี้ดีจันทร์เรา ท้องนั้นเนี่ยสุดหรอกอีกการนั้นสักกูดันชีเดียวน้องแล้วมีอะไรตั้งแล้วไปชีแต่แกเนี่ยจันโรตูเชสไซน์เนี่ยที่มามีลูกมีใหญ่ไซจูนัยเนี่ยยี่จีรามันสัตว์ตัวยี่มาเก่าหน่อยลงจุยบ่ลงจุยมาเก่าลูกจันโรนัยเนี่ยท้ายเนี่ยเชียงจีเลยอันยังไอจังที่มาไซลุยะไซลุยะเนี่ยมีลูกมีเสียชาวตันเราชีดีเลยนะเสียชาวตันเราชีดีไอเสียชาวตันเราคู่จันโรว่าไซเมสุยิน ถ้ายังหาเส้นนั้นชีเลยเนาะมันจะโน้ตอีกการเนี่ยจะอะไรจะอีกการเฮ้ยเก่าจะอีกการเนี่ยจะอะไรเนาะจะโน้ตว่าเนี่ยสักกูทำไม่ใช่แต่เด็กเนี่ยสักกูทำตัวตีจัดดีบาร์เลยเนาะตีจัดดีตีเนี่ยดีถ้ายังจะรอแต่ขาเร่ต้นเนี่ยเที่ยวต้องดีใส่ถ่ายไปมั้ยนั่นดีใส่ถ่ายไปมั้ยเอ้ามีดีสุดน้าจะโน้ตมาปามยานี่รู้สึกแต่ดอรี่มีดีชีดีเซคนนั้นต้องรอจูวันสุราโอจูวันตุรกีอะไรนะอ๋อรัซซ่าฟอเรสต์ตุรกีอะไรนะจูวันไปมั
ပြီးနာနဲ့တတော်နဲ့ရော့ဆိုင်လို့ရအဲဒီ risk statistic ကိုဒီစကွတ်စတက်တစ်စစ်ကိုဒီအဘယ်မျိုးနေမှာတော့ဘယ်ပြည်နေမှာတော့ဘယ်တိုင်းမှာတော့ဘယ်ဒီတိုင်းဒေသကြီးမှာတော့ဒါရီရှိနေတယ်ဒီစင်းစရာကိုကြည့်ပါဒါကိုကျွန်တော်တို့ကဘယ်လိုအသုံးချရမလဲဒါဆိုရင် ကြခိုင်နှုံးမပြောဘူးဒါကြတော့ခုနမြေကိုပဲကျွန်တော်ရခိုင်နှုံးတော့ပြောအသက်26အေရိယာကျွန်တော်26ခုနရခိုင်နှုံးမှာရှိဘာဟန်ရှိရေလို့မြေရန်ကျွန်တော်6ရခိုင်နှုံးလောက်ထည့်ပေါင်းလိုက်ရင်တော့26ချောက်ရခိုင်နှုံးမှာရှိခိုင်းကစုစုပေါင်းအေရိယာရဲ့36%ကနောက်ဆုံးဒေတာเนาะကျွန်တော်24ကွန်ပျူတာမှာရိုက်ဟိုအင်တာနက်မှာရိုက်ကြည့်လိုက်ရင်လည်းရတယ် အများကြီးကဲကျွန်တော်တို့နဲ့ပါပွားရောစေတခြားအထွတ်တိုးတာတွေပါဒီခဏထားလိုက်ဒါစင်းစရာတွေဒီစင်းစရာတွေပေါ်မှာကြည့်ပြီးတော့မှကျွန်တော်တို့ကဟိုအတွေ့ခေါ်နေတွေကိုကျွန်တော်ကောက်ချက်ချကျွန်တော်နော်ကောက်ချက်ချကျွန်တော်ငယ်နောက်တစ်ခုက မင်းလို့ခေါ်ပြန်မြတ်တံပိုးနော်နောက်တောင်သူတယောက်ကဒီမှာတော့တက်လို့ထွက်မှာတင်းထွက်တယ်နောက်တယောက်ကလည်းတင်းထွက်တယ်ဥမာပြပြဆိုကျွန်တော်တို့ကဟိုတန်းဆိုင်တယ်ဆိုတော့ဥပမာလေးပြောပြရနော်နောက်တောင်သူ၄ဦးက၃တင်း၄ဦးရတယ်နောက်၄တင်း၂ဦးရတယ်နောက်၅တင်း၁ဦးရတယ်အပေါင်းကြည့်လိုက်တဲ့ခါကျတောင်သူ၂ယောက်၄ယောက်၆ယောက်၈ယောက်၉ယောက်ရှိတောင်သူ၉ယောက်ဆိုတော့အနက်ဆက်9တင်းကို၉နဲ့စားလ
new, Dima, Chigila, don't, ตะอเลเก้งก็ขอเลยถ้าซิงปัญญาเนเนลิบุตุดาว่าจนเราเนาะจิญญาเก้งสรว่าเราเนาะดีมาไปๆๆ 3 นิดถั่วเดตองตัวก็เลี่ยวตองตัวบ่บ่ปะเนาะกูเปียนๆเนี่ยตั้วไปแล้วไต่ส่ายตั้วลงอ่ะเอ้อถ้าเราบ่หุญญึกเก้งโหไต่นาซิงเสียมาบ่เนาะเอ่อเราคณะนี่ไม่เปล่าหรอกบ่เนาะดีปอมมุดีบี้มาเราบ่รู้อย่างนึกสรดีซิงเสียฤาสยามฤาเตเนหาฤาปอมมุดีมาเรา ตุติตนาหลุดเลยอ่ะตุติตนาเลเวลก็တော့อสูยาတို့กุมมินีတို့เนาะกุมมินีมาแล้วหลุดไปกูเป็นหลวงก็นี่เราไม่จริงนะกูชุกกุมมินีเนี่ยตุติตนาฤาหลุดเนาะ NGO ตรงไอ้แท้จีได้กูยูเรียซีจีนี่แหละด้วยจ้ะเราอ่ะดิจิตสาลีดิแท้จีมั้ยเราอโซลาลีดิแท้จีมั้ยงาอไมโนแอซิดลีดิแท้จีมั้ยเป็นกองๆนูอ่าอกั่วก็รออีควอลชานส์บ่ดูๆเด็ดบ่ดาตุติตนาหลุดเลยตัวดีเซียนเสียเอาจีไปแล้วมาเรา
Nyosa, Julia Machile, Kisam Shiu, General, and Arm, I knew a Sene, Azula, Nelome, Satmin, General Pio Yar. No? Now, Tiboma Murima, the Sienzia the Maria, Milu Yar, Unavolo, Statistic, Jabula, Temula, Yabjala, Maymala, Mudala, Mudmila, a new Milu Vilaya, the Chua, Tonyola, Liola, a Generua, a la Generua, Tinganza, Dini, Say Yeshimala, General, Ayeshimala, Tobacco, Nayela, Tobacco, Hyat de Mala, Sadapimo, Darija, Jidupa. Now, open question. Open question, which of your Luba? Okay, down to you, Sunujim, or down to the relic, and not the Nanari, not the Nanari, or Sunujian, and not Bada Yane, who Siamari, they may bother with Jordan and Hitin at Bada, but Lucessaki, Lucessa, not a little bomb meter. Now, Piatanapia, a chicam, Piatanari, Portum, Kinganani, Chicame. เนาะเนเนลีโหตะชั่วลีโหเนเนเลเวลเนี่ยเนาะเลยอี้จี้เนี่ยเฉ็ดดิเป้ฉิงมาลุมาเลยเปลุบุงนั้นเนี่ยลุมาเลยป่ะดาลีดิปอมมุดิมาเราตั้วอ่ะป่ะนาวซุงซิงก็တော့กောက်เฉ็ดฉ่ําบาติจนาเลยบาจ้องติจนาเลจเราอะกูดีตะนั้นละแต่ๆจมารู้บ่มาไม่ติหรอกเราบ่มาไม่ติเราเนเนลีโหตีดิดิเป้ปูเมียติมล่ะลูกเราอะยางเวลงนี่แหละเราโหเสี่ยมาลีโหตะนั้นดูลีเดียวสุทบะดีใส่นี่ดิทบะดีโหจมดีเด็ดปูถั่วฉันโหทบะกูบลุถั่วหิงก
ဟုတ်ပြီเนาะမရရင်တော့ဆ्यामရီဆွေးနွေးရတော့မှာဒီမှာအဲကျွန်တော်တို့ဒီစကရှင်တိုင်းပေါ့เนาะကျွန်တော်တင်တာနည်းနည်းလေးမြန်သွားရင်လည်းခွင့်လို့ပါနည်းနည်း relevant မဖြစ်တဲ့ဟာလေးဆိုရင် ကူပြောလိုက်တဲ့ဘူးတုဒ္ဒပေါ့เนาะဒါအစင်းပညာဆိုတဲ့ဘူးတုဒ္ဒနဲ့ကျွန်တော်တို့ခေါင်းစဉ်ကြီးပေါ့เนาะစိုက်ပျိုးစီဝါရေးတင်တန်းဆိုတဲ့ခေါင်းစဉ်ကြီးမှာဆ्यामလေးရောက်တယ်ဟိုကျွန်တော်ကလွဲလို့ပေါ့เนาะကျွန်တော်ကတော့ ตอนนั้นเราไม่สวยเอาเนี่ยดีมาโหว่าเยนอกบุยว่าเยพี่มาโหนอกซ้องดูเดียวโหสายบิ้วซมาเดียวนอกซ้องมาเปียวกูก็ไม่เปียวจริงล่ะเทนน่ะเปียวจริงกูโกจอลืนนอกมาเปียวนะกูจอลืนขนาดนี้นะเจนน่ะโหเอาเมกูก็ยอมล่ะอตันถั่วลุยอมล่ะด่าหมดเลยนอกบุยว่าเจนเปียวได้เมกงชินล่ะไม่ดีอยู่เนาะเจนกูเปียวไล่แต่เฉ็ดแหละอาจารย์สินยินเสียอาจารย์เจนเรา สิ้นปัญญาที่กูเสี่ยมาเลี้ยวเต็มมั้ยเสี่ยมาเลี้ยวก็เรากูมาเดี่ยวไปสิดีตาป้อเนาะเนี่ยเบลูเสร็จๆมั้ยลูกทีนทีมีอยู่ซะเฉ็ดป้ออะล่ะเราจะ open question ขอเราป้อเนาะบลูบลูเปียวเนาะเปียวอ่ะเนี่ยเจนเนลลี่เปียวว่าสิเอ้นอกบูอ่ะนอกบูอ่ะเปียวนอกบูอ่ะเปียวโหกูเสี่ยเจนเนลลี่เปียวว่าสิฮะเจนเนลลี่เปียวว่าสิอ่ะเจนเนลลี่เปียวว่าสิฮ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 ะเจนเนลลี่เปียวว่าสิ
ဒီနေ့ကျွန်တော်ပြန်ပြင်းအောင်အာဒီဘာသာကတော့ဒီကျွန်တော်တို့အယောင်းဝယ်သမားတွေတော်မလိုပါဘူးဆိုလဲကျွန်တော်ကနောက်တစ်ခေါက်ကြတော့ဖြုတ်ချပြမှာပေါ့ဒါယင်းနင်းကြီးပဲလीကျွန်တော်တခြားကျွန်တော်ကျွမ်းကျင်တဲ့ဟာပေါ့နော်အပြောပါအောင်မရှိရင်တော့ကျွန်တော်ကိုတင်ထွန်းအဲကိုတင်ထွန်းလားဥကောင်ပြောမလားဥကောင်ပြောကြည့်ပါကျွန်တော်သိမပြောတတ်ဘူးခင်ဗျဒါချမ်းလူတွေပြောပါစေဟုတ်ကဲ့ဟုတ်က
တခြားလူပြောတော့နားထောင်ကြည့်အောင်နော်ပြီးမှခင်ဗျားတို့မေးချင်တာလေးတွေကျွန်တော်မေးပါအဲ့ဒါဆိုရင်ဟိုဥကျော်လွင်ပြောမလားဥကျော်လွင်ထင်တာပြောကြည့်ပါဦးကျွန်တော်ဘာသာဒီဒီစည်ရင်းပညာပေါ့ ਨੇ ခုနဆ iam မ၄ရောက်သင်မဲ့ဟာ ਨੇ ဘလူးဆက်ဆက်ပြီးတော့ရမှာဥကျော်လွင်ပြောပါဦးဥကျော်လွင်ခုနပဲတွေ့လိုက်ပြီးရင်ဟိုဟာဒေါ်ဝင်းတန်တာပေါ့ဒီမှာဝင်းမတွေ့ဘူးနော်ဒေါ်ဒီမှာဝင်းရှိလားဒေါ်ဒီမှာဝင်းလည်းရှိတယ်အကယ်ဥကျော်လွင်ပြောဟုတ်ကဲ့ဆိုင်နေတာပါအေးပြော
Okay. ဟုတ်ကဲ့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 
နိုင်ငံလုံးတက်တဲ့ငလုံးဖြန်အဲ့လိုကျွန်တော်တို့စင်းနေကိုမှတ်မှတ်ထားပြီးတဲ့အခါမှာကျွန်တော်တို့ဟိုရလာတဲ့ data တွေကိုအခြေခံပြီးတော့ကျွန်တော်တို့ okay estimate sales ဆိုတာကျွန်တော်တွေ့ရတယ်ဟုတ်ပြီအဲ့ sales ပါနော် that's exactly ကျွန်တော်တို့ကျွန်တော်လုပ်ခဲ့တာ register life science ပေါ့နော်အရင်တော့ဒီချိန်မင်းပေါ့အဲ့ဒီမှာမှာကျွန်တော်တို့ကဒါကိုတွားပြီးတော့တွေ့ရအောင်ဆိုလို့ရှိရင်ပစ္စည်းကကျွန်တော်တို့ကငါးလားလောက်ကြိုပြီးတော့မှာ order တရားတယ်ပေါ့နော်အခုလိုမှာကျွန်တော်အဲကြောင့်ကြိုတင်ပြီးတော့လုံးမှာရမှာဟုတ်ပြီဟုတ်ပြီဟုတ်ပြီဒီလိုမှာအခု order တင်လို့မရတော့ဘူးကျွန်တော်တို့အခြေရနောက်ကျတယ် this is exactly right နော်လို့ဒါပေါ့ကျွန်တော်တို့ပစ္စည်းရဖို့ကလည်း in time ဖြစ်ဖို့လိုတယ်လို့ဒီနေ့ဒီတွေ့ရဖို့ကလည်း in time ဖြစ်ဖို့လိုတာပဲနော်အဲကြတော့ဟိုချုပ်အားဖြင့်ပြောချင်တာကကျွန်တော်တို့က data တွေကိုနှိစင်နှိစင် collect လုပ်ထားတယ်လုပ်ထားပြီးတော့အဲ့ data တွေကိုအခြေခံပြီးတော့ estimate save လာမယ့်နှစ်တွေမှာကျွန်တော်တို့ estimate save ဘယ်လောက်ရအောင်မယ်ဒီနားမှာဒါရောင်းမယ်ဆိုတာကိုကျွန်တော်တို့ကြိုတင်တစ်ချက်ဟုတ်တစ်ချက်တာကဒါဆရာကြီးပို့ချသွားတဲ့ဒီနိုင်ငံနဲ့ပေါင်းဆက်ရတဲ့အခါမှာကျွန်တော်တို့လုပ်ခဲ့တာက statistics ပညာနဲ့လုပ်ခဲ့တာပါလားဆိုတော့ခုမှသဘောပေါက်တယ်ဆရာကြီးဒါကျွန်တော်ကဆရာကြီးအဲ့တော့တော့ကိုက statistics ပညာလို့ကောင်းကောင်းနားမလည်ခဲ့ဘူးပေါ့နော်ဒါကဆရာကြီးရဲ့ပြင်နာကိုတက်လိုက်တော့မှကျွန်တော်ကအဲ့လိုဆက်ဆက်ပြီးတော့ဒါကတော့တော့အကျိုးရှိပါလားကျွန်တော်တို့လုပ်ခဲ့တာအဲ့လိုကြိုတင်ပြီးတော့ခံမှန်းလို့ရတယ်တွက်ချက်လို့ရတယ်ဟုတ်ကဲ့ဒါလည်းမှန်မှန်ပါအဲ့ဒါလေး exactly အဲ့ဒီပေါ်မှာမှခင်ဗျားထပ်ချက်လိုက်ရင်ဟာကချင်ပြည်နယ်ကိုဖြန့်တာကတော့ဒီ product A ကိုပူဖြန့်လို့ရတယ်ဟုတ်လား ARI တိုင်းကျတော့ product C ကိုပူဖြန့်လို့ရတယ်ခင်ဗျား data ထဲမှာရှိမှာလေခင်ဗျား information ဟုတ်တယ်မလားအဲ့ဒါဆိုရင်ကျွန်တော်တို့ကဟွာလို့ပေါ့ဗျာဖနှတ်ရောင်းတို့လို့ပေါ့ဖနှတ်တို့အင်ဂျီ site တို့ရောင်းတို့လို့ပေါ့ဖနှတ် site ကကျွန်တော်ဗမာပြည်ရဲ့ဖနှတ် site ကဟို Euro Cup product site နဲ့တူမှာမဟုတ်ဘူးဟုတ်တယ်မလားဟုတ်ပါဟုတ်တယ်ဒီများကြီးနေတော့လေးရည်ဆက်ဆုံးလေးကျွန်တော်တို့တွက်ချက်နိုင်တယ်ဆရာ။ကောင်းတယ်ကောင်းတယ်ဟုတ်တယ်ဟိုကျွန်တော်ဒါဟိုခင်ဗျားတော့သင်ခဲ့မှာပါအကြောင်းမှာတော့ဒါပေမဲ့ဟိုကျန်တဲ့လူတွေကြတော့ကျွန်တော်ဟိုအမီးလေးပေါ့နော်ကျွန်တော်အမီးလေးပေးဘူးတုတာပါဟုတ်ပြီဟုတ်ကဲ့ဟုတ်ပြီကောင်းတယ်ကဲဒါဆိုဥကြုံလင်းပြောသွားရင်ကျန်တဲ့လူတွေကနည်းနည်း idea ရသွားမယ်ထင်ပါတယ်ကျွန်တော်ထင်တယ်လေဟိုဆရာမပြောကြည့်မလားဆရာမဒေါက်တာအေးထွန်းဆရာမပေါင်းစုံနည်းနည်းလေးဆရာမ statistics လည်းသင်ခဲ့ရတယ်ကျန်နေလေဆရာမဟိုရှူတောင်းကနေပြောကြည့်မလားဟုတ်ကဲ့ရှင်ပြောပါဟာဟုတ်ဆရာဒီဟိုကမနေ့က business နဲ့ဟိုပေါ့ basic principle ပေါ့နော်အဲ့မှာတော့ statistics ကဟုတ်မှာ2ရက်ပဲရှိသေးတာဟုတ်2ရက်ပဲရှိသေးတာဟုတ်တာဟုတ်ကဲ့ရှင်အဲ့ site site ပြောစီးပွားပေါ့ဘယ်စီးပွားရေးပဲဖြစ်ဖြစ်ကတော့ statistics ကမရှိမဖြစ်လို့ထင်ပါတယ်သူနဲ့ဒီလိုမျိုးခံမှန်းပြီးတော့မှဒီ statistics တရားလုတ်ပြီးတော့မှနောက်ထပ်စီးပွားရေးတိုးတက်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ဆရာပြောသလိုပဲသီးနှံစိုက်တယ်ခုနကကိုကျော်လည်းပြောသလိုပဲဆေးတွေရောင်းနေအဲ့လိုမျိုးပြန်တွက်မယ်ကျမတို့ဒီနည်းနည်းသုံးမှုတာပေါ့နော် apply လုပ်ခဲ့တာကတော့ဒီဆေးတွေဘာတွေမှာဆိုရင်တော့ကျမတို့ကဥပမာဆိုမနေ့ကပဲပြောတဲ့ဂျင်းပေါ့နော်ဂျင်းမှာဆိုလို့ရှိရင်ဂျင်းကိုသုံးတယ်ပေါ့ခု fame လို့ဘာတွေကထုတ်တယ်ရှင်ဂျင်းဂျင်းစောက်ပေါက်ဆေးအနေနဲ့ပေါ့နော်ဟုတ်ကဲ့ရှင်ဘာမိုဂျင်းနဲ့ကိုကိုနေရာဖတ်ကြည့်တယ်ကျမအနေနဲ့ဆိုလဲဥမာဒီလိုဆေးတွေဘာတွေထုတ်တာမျိုးပေါ့နော်ဥမာဒီကောင်သူ့မှာကြတော့ effect တွေမျိုးမျိုးရှိတယ်ဟို statistic ဖန်ရင်းနဲ့ကျမလဲဒီရာကိုဘယ်လို apply လုပ်ရမလဲစဉ်းစားကြည့်တော့သူကဥမာ anti obesity ပေါ့ weight loss ဖြစ်တဲ့ effect ရှိတယ်နောက် anti nausea antioxidant ပေါ့ antioxidant တို့နောက်အဲ့ဒါ anti cancer ပေါ့ cancer ကာကွယ်တဲ့ဟာပေါ့နော်အဲ့လိုမျိုးဒီကောင်းကျိုးတွေပေါ့အဲ့ဒီဟာတွေကိုဥမာအုပ်စုတစုမှာကျမတို့ကစမ်းမယ်ပေါ့စမ်းပြီးလို့ရှိရင်ဒီအချက်တွေတော့တူမယ်ပေါ့နော်ဆရာပြောသလို data လိုမျိုးစမ်းပြီးတော့ကောင်းကောင်းမှတ်ထားပြီးလို့ရှိရင်ဒီကောင်ကိုပြန်ပြီးတော့ပို့ပြီးတော့ဘယ်ဟာပို့ပြီးအားသာတယ်ပေါ့ဥမာဝိတ်ကြတဲ့အချက်ကအားသာပါတယ်ဆိုပြီးတော့အဲ့လိုကောက်ချက်ဆွဲနိုင်မယ်ပေါ့ဟုတ်ကဲ့အဲ့လိုမျိုးဆိုရင်အသုံးတည့်မယ်ပေါ့ဥမာဂျင်းကတော့ဥမာပြောတာပါကျမတို့
ตะชาท่งแม่หาดิปะเนาะท่งနိုင်เนี่ยหาดิชื่อเราชื่อญาติเราชื่อบาดิโกก็ละไม่มีรู้ปะเนาะอะโลสร้างจินน่ะว่าจมานี่เนี่ยอ่ะมันมันโอเคติรู้ป่ะเจ้ามากูก็เราโหเราก็ฉีกันลิปล่อยไล่ตาป่ะดิบ่มามูดิมูโดว่าชิงนุเต็นเนี่ยแท้มาปะเนาะเราเรกเรสชั่นโคเรเลชั่นสว่าชื่อดีเลยอุ้มมาสุจะบ่าสุเจ้ามาเอ๊ะล่ะเราสันซีเต็ดสันซีเต็ดยินเราอ่ะ จนเราปลาดาเปี้ยงซ่ามาข้าวซวยเปี้ยงซ่าเมบ่เปียปะล่ะลิไอ้เคมาข้าวซวยซีเนี่ยปลาดาซีอ่ะย่อล่ะเน่ล่ะบ่จนเราอ๋อจ้าซีเด็ดเลยจนเราทะเน็ดเปี้ยงซ่าเมจันตกาเปี้ยงซ่าเมบ่โหซีดีมาร์เก็ตติ้งเนี่ยปะติรู้ว่าเราตีเลยตรุอีโกตมารีอ่ะเราลิไอ้เนี่ยมิวลีดิบ่ไทม์ซีรีส์ไลฟ์บ่เป็นนี่ก็เราบ่หลุดเด้จมอายชื่อเลยลิดีๆๆตรุแต่มากูก็เราเลเวลก็เราจนเราโหโหดาวดูรีเลยปานี่ดอลิบ่ตุดา หมดทุกดาด้วยเปล่าเลยแต่ป่ะเนาะมาพี่ไหนเลยกิซามพี่บอกมาเปล่าไหนเลยลิโอเคใช่เฮ้ยมันไหนเดี๋ยวเราดอกแคชอัพลงไปเลยก็มาเลยก็มาจนเราเปล่าเลยมีอันตัวอันเปล่าบอกจนเราเลยเขาแกใช่ไหนเราไปเปล่าไหมบอกช่วยดูไหมบอกแกด่าตัวเองจนเราเจเน็ตเดินหน้าหารีไม่จริงเอาเดินหน้าเสียหรือเว้นเปล่าเนาะพี่เนาะเดินหน้าเสียหรือเล่ล่าไหมเราอบซาบารีจนเราเจเน็ตลุยเลยเปล่าไหมดอกเข็นตานาเอาดอลลุนเอาเปล่าจริงแล้วดอกเว้นตานาเรา มิวตาจันนโรเน่เนี่ยอุกังบีจันนโรอุดเดนโอ้อุดเดนทำเบียวโอเคอุดเดนทำเบียวโอเคเบียวว่าจะเย่เบียวว่าปุ๊บกูเย่เลตุยจงลีเนี่ยบ่นะกูเสียมาเบียวตัวเลยอุจงลีเบียวตัวเลยเลตุยจงลีเนี่ยอุจงลีทงวะเบียวไหนมั้งล่ะเบียวจิมล่ะกูบาลูนี่รู้แต่เมื่อกูว่าบาลูเชนุยังไม่บังสุนักเสียมา ต้องยอมจันดีเลยนะจันรู้กูยังจันดีเลยเต็มวันเลยเอ๊ะไม่ต้องยอมนะเว้นแต่นับยอมนะต้องเว้นแต่นะอามิวโลละอามิวโลละอามิวโลละนี่ตามมาทบนั่นไหนตามมาทบเอ๊ะยาบีโอเคป่ะเสียจะมาเลยเนี่ยเพียวเชื่อมาเลยใช่แต่ก็จะมาเออกูไปลงนี่เลยบอกจะมาเป็นแฟนฉันเลยอันนี้บอกเนาะที่เสียเยสเตติสติกาเป็นเราอีบ้าเลยสุจะมาว่าเลยเป็นรูเลยสุดหรอดีเป็นแฟนมา ยาวงามยูชีเดี๋ยวส่วนนี้ดียาวงามยูมาจะมาเลยดูรูตุ้ดีแต่ละไม้งาสุรอเอเบสซี่ลิเทลูชีเพย์เปียบลูปุ่ยเมย์เพย์เชยมาดีซี่เพย์เชยบลูปุ่ยเมย์บอนอสยานับถ้าการตัวดีบลูยานัยเนาะไอเชยปุ่ยดีบลูยานัยอะไรวะเออเขาเตะเขาเกี่ยสิอ่ะไอดีซี่ลิดีเล่นมาเตะบอนอสไอเราจะมากะดีโอโกดีโฮซาบอดีซีกว่าซีบามาลูเชนเนลูชีเดี๋ยวเชยมาจะมาแปมปุ่ยยาพูดเรื่อยส่วนจะมาเพย์ซี่โอบลูเชยมีแพ้เมย์สุเรปองแซนลีบอสย
ตาลิสเตติสติกเนี่ยเว้ยจมารู้ลงเนี่ยสรุปเลยคือว่าตนะอู้อู้สอลืนท้วมเปียวมะล่ะจอลืนเนาะโอเคเปียวจิบ่อ๋อก็โหใส่ยุบมุมีปันเนี่ยปัดตะโหลกูตุ้ยจิตลอดเนี่ยยุบบ่ครับเปียวบ่ครับเนี่ยจอจนเราดาลีดิติครับแม่กูเราเงงๆโรงอ่ะเราบลูคอมเลยสอวาบ่เอ้เป้มวยหมู่เยลงงานโนโอเควาบ่โอเคเราเพียงวาบ่เนาะตะบ้าไซด์ในโรงงานนูตาวินเป้โหลเราลงกูบ่าเลย แล้วพูดเลยสิแม่ทําไมเราหุเชียอยู่เนี่ยกูเราเตียนอ่ะตะโหลမျိုးกูบลูคอมเลยสอตะแกดีเจจ๋าๆไม่ถูกตะนี้ดีจ๋าတော့မဟုတ်โอเคမဟုတ်ဘူးခင်ဗျာဟိုဒီတိုင်းမဲ့ဟိုလက်တန်းမဲ့ပေါ့လက်တန်းမဲ့ဟုတ်တယ်မလားတောက်ထဲမှာမှတ်ခဲ့ရတယ်ပေါ့စာအုပ်ထဲမှာမှတ်ခဲ့ရတယ်ပေါ့ဟုတ်တယ်မလားတောက်ထဲမှာတော့မှတ်ခဲ့တယ်ဟိုမှာစာဆိုင်ဘာတွေဆက်မဲ့စဘာဘယ်လောက်ရှိမဲ့
โอเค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 โอเ
ဟုတ်မလားအဲ့ဒါ statistics ပဲ statistics ပဲဒါဒီ
ใช่ด่ามาดิหางาวิกก็รอตက်ลาดิงาเป้ญญ์มาเลยสุมางาบอดี้วิกจิอ่ะตက်ลาดิอะน่ะฉิ่งท่าเลยอ่ะซีนสเตติสติกไปเนาะโอเคโอเคเจตุว่าอะไรส่วนเนาะโหจันเราเปียวอ่ะสุว่าโหจันเราเลยกูอ้างเงินนี่ล่ะเสี่ยมะริยะโหงาอะต้องชะเมหาริเปียวมางาป่าตาอีอ่ะอะเปียนใหญ่เมียเพ็ดนี่มะล่ะฮอดเนาะหอบพี่เนาะอะสิบ่าวครับเออบ่ดูเปียวเนาะเปียวๆเออฮะเสี่ยมะริยะเปียวมะล่ะเสี่ยมะริยะเปียวใช่ๆ ดอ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 ีนี่เปียวจม้าไอ้ใส่ไปแต่กูมาดีสเตติสติกติงเนี่ยเนาะติงเนี่ยเปียขาจ้ะรอติงเนี่ยเปียขาจ้ะจม้าก็ไอ้จ้องปี้ไปแล้วขาจ้ะไอ้มานวาริมวยเนี่ยเสียไอ้นวาริมวยเนี่ยขาจ้ะไอ้สเตติสติกเนี่ยบลูซัสๆเลยสิหนอนุหนอนุว่าจ้ะหนอนุหอดบ่เสียหนอนุกูมาดีจม้ารู้ว่ากูน่ะกูจม้าดอวินตันน่ะเปียวแล้วดีหาดีซีก้าวแม่ฉิงเนี่ยนอกนวาตะกองซีเต็มเสียเออจม้าไอ้มาดีนวาโด ดีวะโลอ้ากันมาท้ามาแล้วตะนี่16ปีตาเนี่ยปิตาน20จ้าชื่อเลยสุจม้าไอ้หาโหยาโหอั่วกูดีนัวโหเบ้อะกาวเนี่ยเฉิ่มเลยมานูเฉิ่มอ่ะเนาะเฉิ่มเนี่ยนูถั่วกาวเนี่ยกาวเนี่ยเล่มเออจม้าดีดะแมนโหเปี้ยโหอั่วสุยิงหาดีนัวสาจุยดาย่อดีนูสาตะกะซีตินาว่ะอะห่านี่อกงนูอ่ะสเตติสติกอย่างนี้อะห่านี่อารมณ์อ่ะดิบ่จังเลยสุดาอะกูจม้าเปลี่ยนมีเสร็จๆดาโหร้องอ่ะรอจม้าแลโหจ้องปิตาซะสุดาตะอ้ายน้าแลหลุรอห
ดีกว่าที่มวยบุบอะไรสักอย่างแล้วส่วนเขาเรียกว่าหน้าหุ่นจะมาวันแต่หน้าเปล่าๆจะมารู้ว่าที่เชี่ยงเรียนนั่นเรียนปลาอะไรใช่ไหมถ้าเรียกหน้าหุ่นจะมาวันแต่หน้าเปล่าๆจะมารู้ว่าที่เชี่ยงเรียนนั่นเรียนปลาอะไรใช่ไหมถ้าเรียกเกย์ยี่เว่หูหูบ่แต่ดุยมาตัวนั่นลูกตัวหามอยู่ยี่มาหูโตเลยเว้ยนี่จะมาจะมารู้ว่าสเตตัสเนี่ยเก่งรู้ไม่ยากหรอกสิไอ้แล้วจะมาดีอะไรหลามมวยมีเสียอุกันเอาหนูหลาดีเนี่ยเป็นจะมาต
ตองเมยอะไรสุดซีเตตัวเองเพราะเราจัดตัวโอ้ได้ใช่ค่ะจ้าเราคู่วิงวีฮัลล่านี่ได้ใช่ไหมบลูฮัลล่านสนิทจะตุ้มเลยสุดท้ายที่กงลงมาจะมารู้ว่าสเตติสติกเนี่ยกินลูกมียาวสุดอะไรแบบนี้ไอ้หูแต่หูมีมีดีเนี่ยหูสมิวเรซัสต์มีมหกตัวเลยดูได้เนี่ยสเตติสติกเนี่ยโอ้กินลูกมียาวสุดอะไรแบบนี้ไอ้หูเจ็ดสิบบาทเนี่ยไอ้หูเจ็ดสิบบาทแต่ดูเบี้ยวมั้งจะดอยยิ้มเบี้ยวบีจะโน่ดอวิงวิงไข่ละเบี้ยวมั้งล่ะด
ပါလုံးဆိုကျွန်တော်ကဟိုကျွန်တော်ဆိုကျွန်တော်လိုက်တက်မှာပါလေတစ်ချိန်မဲ့တင်လိုက်ပြီးတော့ကျွန်တော်ဂျမ်မဲ့ကျန်တဲ့အချိန်လေးမှာကျွန်တော်ကဒီရွှေအောင်လွင်မြေရဲ့နောက်ပိုင်းတင်တဲ့နေလေဟိုမိတ်ဆွေတွေကိုလည်းပြောချင်တယ်လीကျွန်တော်ကဟိုငွေကြီးလေးလေးခက်ခဲရှိတာတော့ကျွန်တော်နားလဲပါတယ်အဲ့ဒါလီလီကိုကျွန်တော်ဘယ်လိုဖြေရှင်းလို့ရမလို့ပေါ့ကျွန်တော်လည်း project လေးလေးလို့ပြောပါမမြတ်ဖုံးပြောမလားသူပြောမလားပြောပါရစီဟုတ်ပြောပါဟုတ်အေးဆိုင်ပြောရတဲ့မှာသူတို့ကြကြလေးကမှအရင်စိတ်ဝင်စားတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့မှာအဲ့ဒါတင်ဆိုင်ကြီးကဟာတော့တကယ်လက်ရှိစုစုပေါင်းဒီ เน่เน่เน่แต่เรียนก็เน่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 เ
line ni sini dah. Jono lu lama sah tu iya dikah. Macam ni so baru jono tahun ni lah di kalau bebe, kalau sih bebe. Teriak umur yang ah, wah teriak umur dua line. Ni ni lu sih de. Tu dole lonjong ni jang ye. No tua macam ni. Tahun mau suruh ni. Alah tua macam ni. Kecil malay elu eh jono tu ikero. โอเคเชงอ๋อเชงอ๋อปอเนาะยักษ์ใครอ๋อปอเออเนาะจันรู้ว่าพระเจ้าตุ้มยาจันรู้เนเธอร์แลนด์เนี่ยเปรียบเปรียบไหมเนาะเนเธอร์แลนด์ส่วนนั้นเงี้ยตีตีลีตีตีเลยจันรู้มาลีแดงเราไปสิมาลีแดงเราไปสิตัวโตอันนี้มาลีแดงเรามาสีแดงมีอะไรอ่ะ 100%
general side you in it, yet tell I me, Unalubo. Toba Dibo, so Jabato Chandra. Toba Digo, Silai me, Toba the Nishi Peter Jar. Toba di Mapo de Gamma, Jarema. Genoaro, whom we let to a look, say, General. I don't say I eat of that thing when a general loaned, Ali. Wasa, no, say Sabo, the jet babo, no, who do win Waro, Domia Pono, Niam Yuma, pay side like be ye. Ari pega, nitrogen ya. General, Sibuya, the same yoza do dia Siamarile, to the teni dali, the same yoza yardo, Eddie Jarema, Topa Dimioki, Pahole Mashia. Damu up for Lane Luamo, Daro. ကိုစတက်ဒစ်စနဲ့တော့မဆိုင်ဘူးပေါ့ပြောပြတာလေကျွန်တော်ပြောတာမြေကြီးအေးမြေအတုံးချယူတက်သွားထိုးတူပဲတနှစ်ကိုနှစ်သီးဆိုင်မယ်စားတနှစ်ကိုတသီးရဲ့ဆိုင်မယ်စားအခုကျွန်တော်တို့ဘာပြန်လုပ်နေလို့ဆိုရေမရတော့ရေသွင်းတဲ့လေဒီပေါ့ကျွန်တော်မိတ်ဆွေတွေပဲတရားတရားဒေါက်တာသိန်းလွင်တို့ပါသူဘာလုပ်နေလို့ဆိုမျိုးစစ်ထုတ်တယ်ပေးဆိုင်စဘာနှစ်သီးမဆိုင်တော့ဘူးစဘာတသီးပဲဆိုင်တယ်အဲ
ဒီကေတုံးလုံးတော့ဘာလို့မျိုးတွေတကုံးမှာပဲရှိအဲ့ဒါပြီးတဲ့ခါကျတော့အဲ့ဒီပေးဆိုင်ပြီးတော့သူပြောပြလို့ပါခင်ဗျာနေနောက်နှစ်မိုးတွင်းမှာစဘာပြန်ဆိုင်လိုက်တဲ့ခါကျတော့မျိုးစာထည့်တာတွေကိုထွက်နေတယ်တဘောကတော့ကျွန်တော်ပြောတာလीဟိုဂျူပီတာဟိုစတီစစ်နေတော့ဆိုင်ပေါ့ဟုတ်တယ်ဟုတ်ဟုတ်ဟုတ်မျိုးစာထည့်တာမျိုးစာထည့်တာစရိတ်လေးကုန်တယ် ပြန်ဆက်လိုက်တော့သူ့ရဲ့နိုင်ဆိုခြင်းတက်တင်နေဒီနောက်တစ်ခါစိုက်မဲ့စပါးအတွက်အကျိုးသွားပြုတ်နေရအောင်ဟုတ်ကဲနေလည်းဖြစ်တယ်ပေါ့ဟုတ်တယ်မလားခင်ဗျားတို့အော်ဂဲနေလည်းဖြစ်တယ်ဒီဟုတ်တယ်မလားဟုတ်တယ်ပေါ့အာဟုတ်ပြီအဲ့တော့ဟိုထုံးတို့ဘာပြောအောင်ဆီယမ်မာတွေတည်းပြောပါအောင်လို့ပေါ့အာအာ အဲ့တော့ဘယ်လိုပြင်ဆင်လဲဒါလည်းတကန်တာပဲလူတိုင်းနဲ့ကင်းပါလို့မရဘူးအခုလက်ရှိကျွန်မလုပ်နေတဲ့အတုပ်လေးနဲ့ကျွန်မရှင်ပြီးတော့ဒီနယ်လေးဆွေးနွေးကြပါမယ်ပြောကြည့်ပါပြောကြည့်ပါကျွန်မတို့အခုရခိုင်မှာဒီရခိုင်မှာပေါ့နော်ဒီဟိုမှာအဲကျွန်မတို့ဒီဖုတ်တဲ့ nutrition integrated farming system ပေါ့နော်နောက်တစ်ခါသူတို့ဟိုမှာသူတို့ဝက်နဲ့ပတ်သက်တဲ့အားတွေဘယ်လိုပြည့်စည်သွားတယ်လဲဆိုတာမှာဟိုမှာယွာ 90 လောက်ရှိမယ်ဆိုရင်ကျမတို့ဒီ drinking water, the food and drinking water, the support need, bono, the usa garo, agricultural tools in a secret team and we pimla, Damoros in through a community family, a current bono, through the Ocean Sipo Yamalo, who in community ladies, Supido Bono, and Vivian Savinia, Agono, Machiro, and Jamulo, Mansan Chitona lady who. ရှိတယ်ပေါ့အဖွဲ့လေးဆိုတော့ကျမတို့စတက်တွေရပေါ့နော်ခုလက်လမ်းမိတဲ့လောက်ရွာတွေထဲမှာဆမ်ပယ်ဟိုဒီ total population တွေရမှာရသလောက်ဆမ်ပယ်နဲ့ကျမတို့ကမြန်ဆန်ဆန်ခံမှန်းပြီးတော့
bias le ne yaw paw no ho tin ya pain new ni ni chi ba le so da le ho jama ho di ma rapid assessment paw da paw jama ro project ni rapid assessment da lo di khan khan pi lo lo wa da ni ga lo a nya yi chi ba le ho a chin ne le jama ro kai ni aw le paw no jo ban ya le paw no do do le be ho da to to le ko a jo shi de da pinya ya de khu phit ba le lo jama su le jama ho paw no ho jano a ho naw pain tin nan le le shi ni lo da bu du da ni ne pyo de taw ba pi lo ma jano ro ဟိုတင်နန်းသားတွေလေဟိုဆက်ဆက်ပြီးတော့ကျွန်တော်တို့ဟိုစကောလာရှစ်တို့ပါလို့လဲရအောင်ကျွန်တော်ထင်တယ်ဟိုတင်နန်းသားတွေရအောင်နည်းနည်းလေးများဟိုပြောလို့ရအောင်မလားဒါမှမဟုတ်ကျွန်တော်တို့ဆရာတွေတွေကလိုက်ပြီးတော့နားထောင်တဲ့အပွဲတွေရအောင်တော့ဒီတရားအောင်တော့ရွှေဝါဝါတို့ဒေါ်စန္ဒကြီးတို့ဥက္ကရာကြီးရတော့ထွက်သွားပြီအုက္ကရာကြီးလေဟိုထွက်ထွက်အောင်ကတွေ့လိုက်ထွက်တော့အဲအူဟွာတော့တက်ဖြိုးကိုကိ
Business principle investment provisions profit no market ma toare su gariya di the ma quantity or quality or pa ni ba no okay and our di business principle 6 chat the ma thu ma mlo pa bookkeeping ne ma le kong pa le bon no ai kha ja ro di sia ahu do toare statistic di tamaru di business lout de niya ma a long yin ni nyun nan da ga sa bi thwat twa bi a chu myat ya de di a long ga statistic de ba le Maro, I bought saying Zialine, looked her of Gunalu Z, where I be Pippi General, a young way looked her leaf, you know, when we from we bought Dalidia, when a Bansia Marie led them at Mother. Dodidio, Babio, no? Dodidio, huh? Okay, Piovia, I said. Jama, who's a digger to his own Naku shades and Mare. The Kuazar or Jamaga, please on the apartments to my operation manager, look at Mare. အဲ့တော့ကျမကကျမအောက်ကဆေးလ်ပေါ့နော်ရန်ကုန်မန္တလေးဘလေးစုံနှစ်ခုစလုံးရဲ့ဆေးစတက်ကက်တွေထိဖို့ကျမတောင်းယူပါတယ်အဲ့တော့အောက်ကကောင်တာတွေကိုဆေးစတက်ကက်တွေချပေးရတယ်အဲ့တော့အဲ့မှာကဏ္ဍနေပါလိုက်ပေါ့နော်ကောင်တာတစ်ခုကိုတင်ပေးရတော့တလောက်နော်ဆိုတော့ဘလေးစုံတစ်ခုလုံးဆိုရင်တော့ဒေါ်လာ 所以你如果是在这种事情上，啊不，所以上来这起码solution嘞，你们那个taste呢，再买下不，那trend啊不要去的不，那第一就是把文件啊，哦，共同生产下不，那information就交你共生产下来，生产下来，那就必须要对下来，对比了必须要的solution，呃，假如我们也不，那马克不老下该弄什么的，下该弄什么，哦，搞明白不，那，然后说马克不老什么。 สวายตรวจပြီးတော့ကျမတို့ကเซลลิ่งไพรซ์တွေလောက်ရတယ်ပေါ့เนาะဆိုဒါတွေမှာဆိုလို့ရှိရင်လဲကျမကဒီကလန်နေပေါ့เนาะစတက်တစ်စတစ်အကုန်ပါတယ်ဖိုကတ်လောက်ရတာတွေပါတယ်နောက်တစ်ခါကျတော့ဟိုမှာဆမ်ပလင်းပေါ့เนาะဘလူအဲ့ဒီမှာကျတော့ရီတေးလ်မားကတ်မှာကျတော့ဆမ်ပလင်းကဘလူလောက်ရလဲဆိုတော့ဟိုမှာထားပါတော့ဒီပစ္စည်းကတော့ကျမတို့အရှောင်းကောင်းဆုံးပစ္စည်းဘလူပဲဖြစ်ဖြစ်ရှောင်းကိုရှ
ဒီမှာမဖြစ်သေးဘူးဒါမျိုးဆိုရင်ကျမတို့ကဟိုအများကြီးမမအောင်စမ်းပြီးတော့ပဲမှာမယ်ဘယ်လောက်ကြတိုင်းတော့မှာမျိုးပေါ့နော်ဒါပေမဲ့တချို့ကြတော့ဥမာငါဖနက်လူမျိုးဆိုလို့ရှိရင်ဟိုဖနက် site တွေအတွဲယူရတယ်တွဲယူရ site အကြီးတွေဆိုလို့ရှိရင်ရောင်းကောင်ညီမလူကောင်ပြီးတယ်အဲ့ဒါဆိုရင်ဖနက်ကိုကြရင်အဲ့လို site ကြီးမကြအောင်ဆိုရင်ကျမတို့ဘာလုပ်ထားရလဲဆိုတော့ဒီထဲမှာ LGBT တွေပါနော် sorry ပေါ့နော်ကျမတို့ LGBT တွေနဲ့ချိန်ထားရတယ်အဲ့တို့လာမှာဖနက် site ကြီးရအမျိုးသမီးဖနက် site ကြီးရရောင်းမှာပေါ့နော်ဒါတစ်ချက်နောက်ကျမကကြတော့ဟိုစား foreign garment factory တစ်ခုမှာ production planning manager လေးလုပ်ခုတယ်
เออจม้าอ่างมาก็หูชุบตะมาอยู่ทางจ่อชื่อเยจม้าตาวินอยู่อ่ะล่ะก็โอเคไอ้เฉิงเนาะညီมานักงานมาอธิโจมั้ยสิสอจม้า production planning ตาวินอยู่อ่ะด้วยจม้าอ่างมา industrial engineering สวย department ชื่อเออจม้าก็ดีจม้ารู้โหซะ group of company อ่างมาเว้ยตะชาเสร็จยုံนี่ปอนเนาะ vietnam ชื่อมั้ย china ชื่อมั้ยไอ้เนี่ยเสร็จยုံนี่อะเปลี่ยนจม้า order ซวยอ่ะ order ซวยเลยส่วนจม้าคราวเนี่ยมาแล้วโห คอมพิวเตอร์တော့အမြဲကြီးရပါဘောနော်ဆိုရင်ဘယ်အင်ဂျင်စတိုင်ကဘယ်နှစ်မိနစ်ကြာရင်ကျမတို့စီရန်ပြီးပဲဆိုတော့ချုပ်ခပဲရတာဟုတ်ကဲ့ချုပ်ခပဲရရတဲ့အတွက်ကြောင့်မလို့ဘယ်လောက်နဲ့ကျမကအော်ဒါဆွဲမှာကျမနောက်ကဝန်ထမ်းထောင်ချိုးအလုပ်ပေးနိုင်မှာဟုတ်အော်ဒါပြတ်လို့မရဘူးဘောနော်အဲ့ဒါမျိုးစဉ်းစားကြောင့်မလို့အထက်ချုပ်ကရှုပ်တယ်ဥမာဒီအင်ဂျင်တထယ်ပဲအဖြောင်းချုပ်ရင်
and if you are so in tomorrow, pen and I die. Pay a buy up in a minute, Jarry, choke them out, loud beam. Okay. Damn, you go mad, Jarry. Now, set Danny a gong loma tomorrow, the new penetra 20. Below a rejection, you know, it was a first party of a lousy. I don't know, engineer, I don't know, a simian, but not tomorrow software in a gong don't. So, damn, you remarry tomorrow, can any jittery information you're going to see? I do the item, I go by it, more interpret the way I see a bottle. Damn, you're in it or tomorrow, a little kid who got it. ถ้าสับพี่รอแล้วดูจะลงในดาวดูดินันนารีโอ้ที่เสียมารีพิโอรารีโอ้ที่พี่รอจันนรุดาลีโอ้ต้องชาลูโอ้ยาตัวไหนมาเลยเนาะเนาะเสียมารีเลตเองมาสุดรอตัวว่าเชิงอ๋อพิโอมล่ะตัวเชิงโอเคเสียพิโอว่าเมื่อเสียว่าจันมารอโอ้ปอนอ่ะที่ก็ลูกเรื่องลูกเดียมาจันมารอโปรเจกต์เดียร์ไม่ลูกเขยเลยบอกไอ้ขัดจันจันมารอว่าล่าแรงล่าแรง mentally report livelihoods project solution tomorrow let the map and the algo, tine, pere cajaloshe, a dila matin empenacupiame, but didn't long matin empenacupiame, but alumuri she a solution tomorrow, percentage lean at Rayabai. Alumutre de Kama, quae, a loca, or bono, go dacatar at a mamuse, wine bono, but a mamia less re ha murio, reported my tattoo in your. เจียอะไรปอนเนาะอะไรมิวจม่าไลฟ์มาอะไรมิวตรงเกเรปอนเนาะนอกนี้สิบัวมาจ้าจม่าซีซีอะไรเราดาวจะต้องว่าจะนำไปปอนเนาะไอ้ข้าจารจม่าโอ้ไปเลยเอ็กเซลลี่เนี่ยจม่าเย่ที่นี่ตรงเนี่ยหาดิจม่าแท้เลยอะไรไม่แท้จม่าไอเทมมาแท้เลยอุ้มมาจม่าเซเวอร์เลยเซคันด์ตัวเลยสุลเชียม my help bono ai khong de li au ma the de solution donation bono ai mi juma de kha de ho identity khwe lai da bono khwe pi la kon juma sin chauk de chauk de kha ja yin ho to de ho kai ya me ba lo le health de au ma percent shi me na donation ma shi me bla ya kai no ai cha juma ko pha ko pyan tong tat de bono ho nga ba lo health ma yan kon ni le de kha le ja yin ก็ที่นั่นคะแนนแทบปุ๊บด้วยมองงานยานนี่เลยจ้ะจ้ะมาอะไรเปลี่ยนเพื่อเช็คเราได้บ่เนาะลูกพี่จ้ะมาโอ้ไปเลยน้องล่าจ้าลูกเชนน้องอาพาวช่วยอาเมย์บ่เนาะลืมอยู่น้องดูนี่สิเนี่ยนี่เลยส่วนเลยเนี่ยก็ปุ๊บด้วยลูกเมย์บ่ลืมอยู่เลยต้องจัดเด็บบ่ได้เราจ้ะมานี่สิบัวมาต้องเนี่ยหาบ่เนาะอะไรอะไรเราโอ้เสียมาเสียรูปเยอะจ้ะลูกเสียรูปเยอะจ้ะลูกอามาตั้งแต่ที่รูปเยอะจ้ะลูกโอ้เดาว่าชนรูปเยอะจ้ะล
statistic ne sabra lowa ra ba po eh a le jot tin na ba ho this is tomorrow she ha kaw ma de a lo tin nan na ri di syama ri akon lon tin ma be no di do tan tan di be do do wa chain do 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 wa do do di tin pi da ne jan lo ro evaluation hwa hwa le lowa ma po no jan lo tin nan na ri ousu lai le ho tiao ne tiao ne le ho yin tin nan ni lo wa le jan lo ဟိုရင်းနှီးမှုတယောက်နဲ့တယောက်နဲ့လည်းရင်းနှီးမှုရအောင်ဆိုဆရာမလေးလည်းဟိုအချိန်ကြီးကတော့ဟို intensive တော့ဖြစ်သွား intensive ဆိုတာလေ zdeck လေးတော့ဖြစ်သွားတာပေါ့နေတိုင်းတော့ဖြစ်နေတာပေါ့နော်
နောက်တစ်ခါကျတော့သင်္นานသားတွေရဲ့မီးမလာတာပါညာကျွန်တော်တို့အဲ့ဒါလေးနားလေပါတယ်ဘယ်လိုနည်းနဲ့ကျွန်တော်တို့ကဥပ္ပဲကျွန်တော်စဉ်းစားနေဘလန်ဒက်ဟိုကျွန်တော်တို့ဘယ်လိုလုပ်ရမလို့ပေါ့ချိန်ချိန်တော့သင်္นานသားဟိုဂျန်နက်သင်္นานနေလဲရှိတော့သင်္นานသားကျွန်တော်နောက်တစ်ခုကဟိုဓာတုပြေသနာကိုလည်းကျွန်တော်လုပ်စီချင်တာပေါ့ဒီပုံမှန်မူတည်ပြီးတော့ကျွန်တော်တို့စဉ်းစားတကယ်စဉ်းရင်ပညာတော့သ
ตรงไล่แต่คําปုံตันปုံตันตะမျိုးบ่เนาะอะกูดีสนีสบาตัวตนันตาดิบุตุดาอนิเนี่ยมาจนเราตะคาได้ไปยาสิโหดีสิงคโปร์บ่เนาะชิดองอาชาตุติตนะฐานะมาเนี่ย 20မယ်တော့အင်းကြီးရဲ့လင့်မယ်ဒီနံပါတ်ပဲကျွန်တော်စနေနေ့မှာကျွန်တော်တို့ရှိပါတယ်တခါတည်းမမေ့ခင်ကျွန်တော်ဖိတ်ထားပြသည်ပြီးရင်ကျွန်တော်ပါပွင့်လေးလည်းတန်ဖို့ပါမယ်ပေါ့เนาะဒါလေးလည်းရှိပါပဲကျန်တာကတော့ကျွန်တော်တို့အဲစနေနေ့ကြာရင်တော့ရှင်းနိုင်ရှင်းနိုင်စနေရတော့ရှင်းနိုင်ပေါ့ကျွန်တော်တို့ကညနေလဲဖွင့်နေမိုးရင်းအဝါးစလိုက်တာเนาะကျွန်တော်စခဲ့တဲ့ 阿米亞蘇也,就那設定是吧,阿米亞蘇也,prefab的情況,是為了就啊困難來也說的,我們是一到定會沒有,都要現來嘛撒。現來嘛,天南撒來變了,就那哦,admin嘛,我就那記到,嘛,塞來了嘛逼沒說了,也鬧叫過。然後困難來叫到,逼的前要現來過9那一波,打比沒,困難來叫到就用啊變沒有提到的心,我漏漏的你啊,我用出來的。 မြန်မာသားပြင်မနေ့ကနေပြီးရန်ကုန်ဆိုရင်မနေ့ထွက်သွားပြီညနေဝင်ပြန်ဘို့ချုံမှာရောက်တာဟုတ်အဲ့ဒါမျိုးဆိုတော့ရေမချိုးရသေးတာတို့တမင်းမစားသေးတာတို့အဲ့ဒါမျိုးလေးလေကျွန်တော်ချိန်တော့ ဒီဘဝဝင်ကြလောက်ကျွန်တော်တို့ကဟိုဒီအင်တာနက်ပို့ပါဝလောက်နဲ့တင်နန်းဆရာတွေကလည်းပင်မမာတယ်အဲ့ဒါလေးလည်းချိန်နေနောက်တစ်ခါကျတော့ဟိုတင်နန်းသားတွေလိုချင်တဲ့တင်နန်းပေါ့နော်တင်နန်းသားတွေလိုချင်တဲ့တင်နန်းဘယ်လိုဟာမျိုးဘယ်လိုတင်နန်းတွေလိုချင်တဲ့ဘယ်လိုဘာသာရပ်တွေလိုချင်တဲ့ဥမာကျွန်တော်တို့ဆို organic လိုချင်တဲ့ဂျီဘီလိုချင်တဲ့စသဖြင့်အဲ့ဒီဟာလေးတွေကိုလည်းကျွန်တော်တို့ကစာပေးလုပ်ပါမယ်စာပေးဆိုတာ ကြေကနန်းနေစီရင်ကောက်ပါမယ်အခုကျွန်တော်တို့ဒီကိုသမားတွေသူတို့ပြောပါလိမ့်မယ်စာပေးဆိုတာကောက်ပြီးတော့မှာဘယ်ဘာသာတော့လိုတယ်ပတ်ဝန်းကျင်ထိန်းသိမ်းရပလိုလိုတယ်စသဖြင့်ပေါ့ဒါမျိုးလေးတွေပုံမှန်မူတည်ပြီးတော့မှာနည်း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 ပေါ့ကျွန်တော်တို့လက်တက်နိုင်သလောက် สกอลาร์ชิปคลีเลยเราไปเหมือนป่ะอะหลูลีไปพี่တော့มาเตียวเนี่ยเตียวเนี่ยยินเนี่ยกูสุดน้องบุยวาเนี่ยเสียอุกกันอ๋อส่วนตะตอกชอดแตกนี่ล่ะเราတွေ့နေတယ်အမြင်နဲ့ပြောတော့နောက် group ပြောမင်္ဂလာပါဆရာကြီးပြောကတယုံမျိုးပေါ့မြို့ပါဒီတော့ကျတော့မမမထောက်ခံကြတော့မရှိပါဘူးဆရာကြီးပြောနေတယ်ရှိပါတယ်မမပြောတာနားမလဲဘာမျိုးစိုက်တာလဲအမျိုးနဲ့အင်းတယုံနဲ့လာတဲ့မျိုးပါဆရာကြီးအင်း ရေဂျစတာလုပ်မရှိသေးဘူးမမဟိုတယောက်ကနေဝင်လာတယ်မျိုးဘာမျိုးဩဩလာပြောင်းဘူးလာပါတော့နားမှာဆရာနားအော်နားနားဟုတ်ပြီဟုတ်ပြီအဲ့ဒါဒီမျိုးစိုက်နေတယ်စိုက်ပြီးတော့ဘာတိကျင်တာတော့တိကျင်တာကအဲ့မှာဒေတာမျိုးနဲ့မတူဘူးဖြစ်နေဒေတာမျိုးကတလားနေမှာအခုလာအင်းဒါတော့တော့အနေအခုထွက်နေပါဆရာဟုတ်ဗျာဟုတ်လားတို့တော့မသိဘူးဗျာအဲ့ဒါတို့ကလည်းလေယာဉ်သိမ်းနိုင်မယ်အကရုံသုံးမသားနဲ့ဘ
ကျွန်တော်တို့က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 က
Oh, being Zija or Druji Bian Tumala, Bambu Mala. Oh, Dima, where Sammy or Young Jimmy? ແລະຍິຍຍະເບມິວນິມາເບມິວນິມາເບມິວນິເນາະຜູ້ມາສາຍນາລະອໍຫຸບີອະໄສດອງဝင်ຊາລະບຽດໂຕແລະເນາະອ່າລົງແລະຕີອໍບໍດານັ້ນໄຊເດເນາະຕຽວກະເນດ້ວຍນະເຈນໍຮູ້ວ່ານ້າເລດາເຈນໍຮູ້ວ່າເບນັ້ນໂຕຫັ້ນລະເບດີໃສນໂຕຫັ້ນລະມາເບດູກະລາອິນເດຍໂຕເຈນໍຕຽວດູປູລະລະກູຕຽວກະມິວວ່າປ່ຽນຢູ່ລະໂຕງາບຽວດີໂຕຕຽວກະຢູ່ເດ ဒီဆက်ရင်းဘက်ကတချို့နေရာကြာမှာဖွင့်ပြီးဒီမှာခုတည်းခုတည်းတည်းလို့အော်အေးပါစိတ်ဝင်စားပါတယ်ဟိုကဖြစ်ရင်နောက်ပိုင်းကျတော့သူဆက်သွယ်လीဟိုဘောင်းဆိုဒီစိုက်ရေးပြွေးနေပတ်သက်တဲ့တင်တန်းလေးရှိတယ်လीနောက်တစ်ခါဟိုကပေါ့တီးတန့်တင်တန်းလေးတွေလည်းတို့စိတ်ကူးနေတာပေါ့เนาะအဲ့ဒါလေးကြာတယောက်နဲ့တယောက်နဲ့ရှယ်လုပ်ပြီးတော့တို့ရွှေရွှေအောင်လည်းမြေဖွဲ့ကတကယ်လို့များပရောဂျက်ရလို့မက
โอเคแค่นี้ดิชื่อดาลีเปียวรู้อย่าว่าอะไรเค้าเนี่ยเปียวบักเค้าเนี่ยโหตัวจ๊ะๆเลยหัวผิดนี่มาสุรุจันเนี่ยโหตะนันตาเนี่ยอ๋อหัวเปียวอมกูตะผู้รู้อ๋อป่าเปียวอมกูตะผู้กูรู้เออตัวอ่ะจันหัว Facebook มาတွေ့ပြီးတော့သူတန်တန်းလေးတက်ဖို့ကျွန်တော်တော်ကြည့်ရအောင်နဲ့ချိန်ပြရတယ်ကိုတက်ဖြူပြောပါအောင်ဘယ်ရလို့ဘယ်မျိုးနေရာโอเคဆရာကျွန်တော်ကမကွေးရဆရာဟုတ်မကွေးစကူပါဟုတ်ဟုတ်ပြီ บาริไซด์ดูอยู่บาเปียวจินบาซุนนี้จินโอเคอ๋อเปียวจินน่ะล้อจ้ะတော့ตะบ้าไซด์หมู่ส่องเนี่ยบ่เปียวจินน่ะแล้วเสียสนน่ะนี่ห่อสนน่ะเสียเทอ่ะเปียวตัดได้เฉยมาบ่เนาะมีสนน่ะบ่รู้ป่ะมะเลยโหเดียวเปียวได้เฉยมาไปเลยบ่โหมีรู้มีรู้มีย้ายเนี่ยดิจ๋าโดอ๋อมีรู้มีย้ายนี่โอเคครับเนี่ยรู้ดีดิชี้ดีดิย้ายชี้ดิโอเคอ้าวเลยเสียโหดีแท้โบซู้ไปชี้หลอกตรงมาเนาะเสียว่ะดิอะตะเดนไซด์เอกมาเลยโห เออบ่ซื่อเราจะมาโหเสียอะกูเราไปจ้ะเราตะเดนไซด์อีกมากูตอลิกูย่อนี่จ้ะเสียโอเคว่ะน้าเลยบาเด้หอบกูเลยไซด์เราไปเนาะอ่ําเตียบ่ดอ่ําไดบ่เนาะอ่ําเตียบ่อะตะเดนไซด์อดิก็หัวกูตะผูรุไปมาโหตีแท็กก็ไซด์ตีล่ะตีแท็กสว่าลิโหน่ะตีอยู่บ่ารู้ยีรู้บ่ารู้เนี่ยไซด์ล่ะอย่างทั่วไปตีแท็กไซด์ไล่เนาะตัดล่ะไม่ชีว่าตะตีไปบ่ตะตีไปไซด์ครับเนี่ยเอาเด้เสียหอบเนาะตะคู่อ่ะ ติดดออีเรียออกสิล่ะติดดออีเรียออกติดดอติดดอเนี่ยมาဝင်ไซต์เลยอ่ะอ๋อเออကျွန်တော်တို့อ่ะไอ้ไอเดียလုံတာပေါ့เนาะအဂရိုဖော်စီခေါ်တာပေါ့တီးနန်နဲ့တစ်ဒေါနဲ့ရောပြီးတော့အခုကျိုးဝိုင်းတစ်ဒေါတွေကတော့ထိလို့မရဘူးပေါ့ကျွန်တော်ပြင်လို့လို့တော့အဲ့ဒါမဲ့ကျွန်တော်ပြင်လို့လို့ကြားထဲမှာလဲစိုက်နေပါအခုဒီဘက်ကအခြားတစ်ဒေါတွေပေါ့အခုကျွန်တော်ဆိုရင်တီးနန်နဲ့တက်ကုန်းနားတွေမယ်ကျွန်တော်တ
meaning cherry corabo, not meaning cherry bot, general glissary, your mule sheet. Mule sheet of the door washing no, the Tangajeme Ubo demos or Tua or Lagala Nini Benida. Eria Muma, General Noam Wime, Wem Wime, Jem Wime, the Mamu in the same Wime, so ye, a glissaria Paganus or Tua. The same yours are Leluyare, a Jacuno, Noaza le Juluyare, now the Kajaro Tua, a Jimmy and Edrejo. ไอ้เราชั่วปั้นไซต์เนี่ยเนี่ยဆိုကျွန်တော်ကတော့ကြောင့်အဲ့ဒီဘက်ကအာယုံရနေတော့ခုနကကိုဟိုတက်ဖြိုးတို့ပြောသလိုပေါ့တင်းနံစိုက်အေရီယာရော့သွားမယ်နေရာမျိုးတွေမှာဒါမျိုးတွေကိုကျွန်တော်တို့ကဟိုတစ်ချိန်ချင်းတော့ဟိုစိုးရင်စရာပေါ့เนาะဘာလို့ဆို parallel ဟိုမိုးခေါမဲ့သဘောရှိနေတယ်เนาะဘူးလို့ပြောနေကြတယ်အယ်နီညိုတို့ဘာလို့ဆိုရင်ကျွန်တော်တို့စဉ်းစားရတော့အဲ့တော့ကျွန်တော်ပြောပြမယ်เนาะဟိုပိုစတစ်ဝေးပါကျွန်တော်ပြောချက်ဟိုအိုမန်တို့ကျွန်တော်ဆော်ရီအာရေဗီယာတို့ကျွန်တော်မိတ်ဆွေတွေရှိတယ်ကျွန်တော်ဟိုပြေးရှိကြောင်းတက်တော်လေသူတို့ရဲ့ဟိုဟာကစိုက်အေရီယာတော်တော်ဆိုးတာတော်တော်ကိုဆိုတော့ဟိုဟွာလိုပဲကျွန်တော်အစ္စရေလလိုပဲပေါ့နော်အ
Eriau, Panepsi, the cha is real taro nibinago gone over Siberia. Turo, the chanine when we yawn load. Siberia, relime load up. General Siberia, relie load the Siberian of Yena, the Wabalam, the General Ali. In Gambo, the chanine would my business marry Lepare, see why it might be. The chanine when we woo, Edo, Palu, so General Jonesy appeared at the job. Pinya yilude. A two call lude. And we had that the meeting, needing your marty. ตุยดุมหาดิหลากูจนเราငယ်ငယ်တော့ဒါမျိုးတွေမဝိုင်းဖုန်းဆိုတာလဲကျွန်တော်မသုံးရင်တော့သုံးမှာမသုံးဘူးပဲမဝိုင်းဖုန်းမသုံးတာဘူးဟလားဒယ်လီဖုန်းတော့မရဘူးစာနဲ့ပဲဘူးရတာလीစာရိုက်စာရိုက်ကညှို့ရလဲစာလဲမရေးတတ်ဘူးဆိုတော့ကျွန်တော်တို့ပညာရေးမှာအခုတကယ်လိုတဲ့အတမူဝမ်းကြောင့်ပညာရေးပဲတကယ်ကိုအချိန်တူတူနဲ့အကျိုးရှိနိုင်တဲ့အတမူဝမ်းကြောင့်ပညာရေးဒါကမူဝါဒချမှတ်ထားလဲပါမှာပို
easy ma pri pra bo no haut de ma haut de ma no thank you ple de ta da bo jesus de da de sia okay okay ple de ta da da jesus de da de sia a ma aku lu dawa dawa organi de tong la ja bo sin pi la le bo kaung na bo kaung na bo aku sia ma hu kamali me mya phone lo byo lo bo no ai pe de sai myo da le tong ma chanaru le mya mya tong me li tong ma ye sia ho okay ba a ra so yin no ma tan thi Jesus ပါပဲကျွန်တော်တို့ဟိုဟာရက်လိုက်အောင်နော်ရပြီနောက်ပတ်တွေပါပွင့်ပြီတော့နက်ပြန်တွေပါပွင့်နက်ပြန်ပေးမှာလားနက်ပြန်ပေးမယ်ဆရာနော်ဒေါက်ထီတီအောင်ဟာတစ်စင်ပေးပြီးတော့ဒေါက်ထီတီအောင်ပေးတတ်ကတော့ဒီပေးတတ်ပဲနေပါပဲနော်ဒီလောက်ပဲနဲ့ကျွန်တော်တို့နိုင်နေနင်းနင်းလေးနဲ့သွားကြည့်အောင်လေကျွန်တော်လည်းတတ်နေတယ်တော့တက်မှာပါနော်ဟိုဒေါ်အင်းကြီးတောက်ကြန်ကြီးသွားတော့လေကျွန်တော်အားလုံးဆုံးနောက်တစ်ခုကကျွန်တော်ပြောလို့ပဲကျွန်တော်ဟိုဖုန်းနံပါတ်နဲ့ဆက်သွယ်ပါနော်ကျွန်တော်ရင်းနှီးလေးဆက်သွယ်ကျန်တဲ့လူတွေဒီမှာရှိတယ်လေဒေါ်တန်းဒီဒေါ်အင်းကြီးဒေါ်တာဝါထွန်းဒေါ်တီရီအပြင်ဒေါ်ဝါရှိန်အပြင်ဒေါ်စန္ဒာကြီးကျွန်တော်တို့ဖွဲ့မှာဒီမှာဒေါ်ထီထီအောင်နော်ဒေါ်ချူဝါပါနောက်တကဘလူဘယ်ရောက်သွားသေးတုံးတို့ကျွန်တော်တို့ညိုညိုတို့ကထွက်သွားရဲ့ချင်တယ်ထွက်သွားပြီနော်အဲ့ဒီဟိုတွေအကုန်လုံးကိုဆက်သွယ်ပြီးတော့ကျွန်တော်တို့လုပ်ပါလို့နော်ကျွန်တော်တို့ GB ရဲ့ Facebook page လေးကိုလည်းဟို follow လေးလုပ်ထားလိုက်ရင်ကျွန်တော်တို့ information တွေအဲ့မှာဟိုကပြားတင်တန်းဆိုပါဆိုပြားတင်တန်းဆိုနေပြန်စတော့အဲ့တော့ပြာတင်နန်းတက်ချင်တယ်လို့ဒီတင်နန်းတက်နေရတော့ parallel ရတော့မရတော့အဲ့တော့ပြာတင်နန်းနောက်တရကြိမ်တက်ပြီးတော့အဲ့လိုလုပ်ပြီးဒီတင်နန်းတက်တဲ့လူကနောက်တစ်ပတ်မှပြာတင်နန်းတက်ပြာတင်နန်းလူကဒီတင်နန်းပြန်ကျွန်တော်လည်း modify လုပ်ကြည့်မှာပေါ့ဒီအပေါ်မှာ modify ဒီမှာ demand ရှိဖို့လိုတာပေါ့နော် demand ရှိရင်ကျွန်တော်လူ20လောက်ဆိုရင်တော့တင်ရတာအားရှိတယ်14 5ယောက်20လောက်ဆိုရင်လေအများကြီးလည်းမလိုနော်ဒုံးကြီးအဲ့ဒါဆိုရင်တော့အောင်နော်ဟုတ်ပြီနော်ဟုတ်ပါဆရာကြီးဟုတ်ကဲ့ပါ See you tomorrow ပေါ့မနေ့ပြန်ပေါ့နော် good night ပါကျေးဇူးများတင်ပါတယ်။စနေနေ့လဲနားထောင်မယ်နော်စနေနေ့လဲ။ Good night ပါ။ Good night ပါ။ Good night ပါရှင်။ကျေးဇူးတင်ပါတယ်ဗျာ။ဟောရတော့။ Hello မတ်မတ်တန်သေးပေါ့။